ลูกเซ็งด้วยหอมเลยสวยกระเป๋าอุตส่าห์ปုံเต็นนี้ก็ไม่มาเผ่าနိုင်เลยล่ะตุ๊กเนี่ยปะมาบาเลยกว่าอ่ะดีกองเปล่าเลยแกเลยบาล่ะลาบาสิกว่า แกมาตัดเพียงดีญามาตัดต่องตัดต่างงาไปတော့มิ้นด้วยสိတ်ฉะซะมาดีมางาเตียวแท้สิใบแม้มิ้นด้วยอัญญ์มาผิดเสียอ๋อมิ้นจันยาดิงาซี้แท้ไปแม้โลอ่ายเองซี้ยงปุ๊บไปอ๋อสိတ်ๆเตียนทาละเนี่ยกูมาช่อฉะทีนี้ ดาวเองก็ไม่มาเดียวยောက်ลาเปียมีมาจาเกงาโดดุกกะนี่อายีสู้ปုံยောက်ลาก็มากว่าเยเปียวเยต้องเยเปียวเยเปียวเยขึ้นน่ะเลยขึ้นน่ะเลยเยเปียวปุเลยดาปุเล แกมีผิวไม่มีในไอ้ใจแม้ไม่มาเตียวยောက်ลาเนี่ยบลาอลุเตยชุบตัวแล้วสู่ล่ะแกอะกูงาตู้ด้วยเซว้าเนี่ยซ้าเสียเลยตั้วเวไล่เอาแม้เมนเตจาสร้างจิตาเนาะหอบล่ะเอ้ๆเล่นมาดิสร้างจิตา ကိုကျောင်းဒါတမအောင်ဗျာဟာမဲရုံဗျာဟိုနေ့ကကိစ္စလေးမဲခြင်းလို့ဩကာကာကားကိစ္စလေးကားကိစ္စလားကားကြောက်တဲ့ကြောက်ရတဲ့ကိစ္စဩကတောင်းဝိုင်းတောင်းကိုကြောက်ပါဆိုတော့အဲ့မျိုးလေးသင်မအောင်လားဗျာပြီးတော့အောက်မှာအလောင်းလျှောက်မတွေ့ဆိုတော့ကြားစိုးစောတာပဲဖြစ်ရမယ်အဲ့ဒီအမျိုးသမီးကကားပိုင်ရှင်မရဖြစ်ရမယ်ကားထဲမှာလဲနောက်တယောက်နဲ့တွေ့ခဲ့သေးတယ်ဟင်ဟာဒီလိုမိမမြောက်ရှိလို
ไอ้นี่ไม่เป็ดหูเปียตัวแม่งมาเนี่ยวสิแล้วเตี่ยวเตวาแล้วบ่มาผิดกูเปียกูจีนออกกาวแม่งมาต้องออกแท้มาเตี่ยวเตวาเหรอบ่รู้ล้มเลยถ้าซั่นละเปียไอ้สาเตี่ยวทายอยู่เลยมาบ่ฮะจานตรงมาตัวตัวชิ้นนี่มั้ยลิบ่รู้ล่ะอ๋อล้วนไล่ตาเนาะမိမကန်ဆူးရှာတယ်ဗျာတိရာတောင်အလောင်းကိုကြားဆွဲခံရသေးတယ်ကန်ဆူးလိုက်ရဗျာသူကြည့်ရှင်ဒီဘွားမှာပဲကြည့်ပါသေးတော့ဗျာကျွန်တော်မိမအတွက်ဆွန်ချွေးတပိတ်တုတ်ကိုကျွန်တော်ပကူးပြန်ရောက်တယ်ကျွန်တော်လုံးပါပါဟိုဒီမှာတော့ရွှေအုံမရပဲဥဆောင်ပြီးတော့တပိတ်တော့ပွဲလေးလုပ်ပြီးတော့ရာဟိုရပါတယ်ခင်ဗျာဒါပေမဲ့အဲ့ဒါကိုပူပါနဲ့ညာကျွန်တော်မ
ူပြီးနေရပါပါတယ်ပြည့်စုံတော့ရာဇဝတ်အုံများလည်းဥဆောင်ပြီးတော့လုပ်ပြပါဗျာနော်ခင်ဗျားမိမတပိတ်တို့အတွက်ကျွန်တော်တို့ပြည့်ပြည့်စုံစုံပြုလုပ်ပေးပါမယ်ဘာမှမဟုတ်ပါနဲ့ခင်ဗျာကျေးဇူးတင်ပါရာဇဝတ်အုံမေသက်ပြင်းကိုယ်တွေလက်တွေနာနေမထပါနဲ့ကျုပ်လိုအပ်တဲ့စေဝါနဲ့ရိခဝယ်ဖို့အပြင်သွားတယ်အစဉ်ပြေရင်မင်းအင်ကလူတွေကအကြောင်းကြားပေးမယ်ကိုကြဖို့ဟာနာမေဦးမသက်ပြင်းလို့ရေးထားပါလားအင်းလေဒီလောက်ညနေတောင်မောကနေကားနဲ့ကြတာတော့မသေးဘူးဆိုတော့ခေါ်သင့်ပါတယ်လေသူ့နာမည်ကကိုကြဖို့တဲ့အစမ်းပါလားမေဂျူငင်းနေစမ်းကိုကြပ်ပေါ့နော်ကျမယောက်ျားတွေ့ခဲ့လားမတွေ့ခဲ့ဘူးမင်းသေးပြီထင်လို့ပြန်သွားပြီနေမှာပေါ့ဟုတ်မှာပေါ့လေကျမတော့အသက်ရှင်နေလဲဆိုတော့ကိုအံ့ဩနေနေလားကဲမင်းတို့စားစရာနဲ့ဆေးဝယ်လာတယ်မင်းနေကောင်းမှပြန်ပေါ့အခုလှုပ်တော့မလှုပ်နိုင်ဘူးမလားခကြီးကသိတ်ကြမ်းနေကွာဟုတ်ကဲ့ကျမနားလဲပါလေအမေငါတခုပြောသားအောင်မယ်မင်းငါ့ဘော်မှာယုံကြည်မှုရှိဖို့တော့လိုတယ်ငါဒီမှာတယောက်ထဲနေရဲဆိုတော့မင်းစိတ်မချအောင်ဆိုမင်းပြန်နိုင်တယ်ကိုကြောင့်ဘို့ကျမယုံပါတယ်ကျမဒီမှာတန်ဟာတတ်တာအထိကျမနေပြီးရင်ကျမပြန်ပါမှာရှင်အေးကောင်းတယ်အဲ့ဆိုရင်နေကောင်းရင်မင်းငါရထားပေါ်လိုက်ဖို့ပြင်မယ်ဒီကြားထဲမှာစာရေးတာလို့တန်ချိုးရိုက်တာတော့မလုပ်နဲ့နော်ဟုတ်ကဲ့ဒီမှာခေါက်ဆွဲကြောဒါဆေးတို့အထဲမှာဆေးညွန်းပါတယ်စင်ညွန်တိုင်းပေါက်လေးဟုတ်လားဟုတ်ကဲ့ရှင ကျိုးရောက်လာမယ်ဆိုတာမင်းဘယ်လိုလုပ်သိလဲကိုကြဘွေရဲ့ခွေလေးမိဖြူကအငြိမ်နဲ့ချိန်လုံးဟောင်းနေတာကိုကြဘွေလာမယ်ဆိုတာသိနေပေါ့ကဲဟိုမှာမင်းတို့ကြထားလာမှာမင်းဒီရောက်နေတာတပတ်လောက်ရှိပြီဒါရလည်းတော်တော်တက်တာနေပြီအဲ့ဒီတမ်းမနဲ့အစိုးကြီးထွက်လိမ့်မယ်ဟာကျေးဇူးတင်လိုက်တာကိုကြဘွေကိုကြဘွေရဲ့ကျေးဇူးကျွန်မတသက်လုံးမမေ့ပါဘူးမင်းတို့တခုသတိပေးခြင်းနဲ့ကိုကူကိုတော့ဂရုစိုက်ပါခုလိုမျိုးလွတ်လွတ်လပ်လပ်နေချင်လို့မတ်မေစေကိုအဆုံးစီရင်လိုက်တာကိုဦးချာမပိုင်ဘူးလားဒါကလည်းဒီကအကြံပေးလို့ပါနော်ဘာမို့ဆိုရင်ဘယ်အချိန်ထိခိုးချောင်ခိုးဝဲနေရအောင်မသိဟုတ်ပါရဲ့ရဟုတ်ပါတယ်အေးအကြံပေးတာတော်လို့ပါအေးတော်လို့ပါအေးကအရင်ကားဝါးနေထွက်ကြခြင်းအောင်စောင်းနေကိုကလည်းနောက်ကနေလိုက်ပြီးတော့ခုံစင်းနေဘုငါအာမကြီးကတော့ကားနဲ့သူကြောက်သေးကိုကြတော့အခုတော့တေပြီတဲ့အလောင်းတော်မှကြားဆွဲတော်လို့ရှာမတွေ့တော့ကိုတို့လို့တော့ဘလောက်ပြီးလဲဘသူအားမှကိုတို့နှစ်ယောက်ကိုသင်္ကာမကင်မဖြစ်ဘူးအခုမဲဆဲဆုံးသွားပြီဆိုတော့ဒီရင်အရှင်သခင်မအေးဖြစ်သွားပြီပေါ့နော်ဒါပေါ့အေးဟာအေးကိုချစ်လွန်လို့လာဒီစံစားခဲ့ပြီးမှတော့
ဟောရီအရှင်သခင်မအေးပဲပေါ့အဲ့ဒါဆိုရင်ဟိုမဲဆယ်ရှုတော့ပုံစံကြီးအေးမလို့ကြမအောင်အေးစိတ်တိုင်းကြာဟိုဒီညုပုံစံပြောင်းလိုက်မယ်နော်နားလို့အေးကြိုက်တယ်လို့ပြအေးတော့ဘောအေးကြိုက်တယ်လို့လို့အေးစိတ်ချမ်းသာတယ်လို့ပြင်ဆင်ပိုင်လို့ရှိနော် ပြောင်းလို့ရွှေ့လို့မပြီးသေးဘူးလားအေးဟာပင်မလိုက်တာကွာအလုံသမားတွေခေါ်ပြီးရွှေ့ခိုင်းလို့ရရတဲ့သားနဲ့တက်တက်မဲ့ကိုအပင်မခံဘူးဟာဘယ်ပေးရတဲ့တားကြီးတို့ဟမ်အခန်းထဲကတွေ့တာကကိုကြီးကိုဟမ်ဒီထဲမှာဘာလဲရှိလဲအာဘယ်သိမလဲဒီတက်တားကြီးတခါမှမတွေ့ဘူးအခုမှမြင်ဘူးတာ ไอ้กันน่ะโฟกัสมาเมเซดีแท้มาปิสิได้พั่วจ้ะเพี้ยนๆมั้ยกูกูนี่มามาช่วยดิเลวยังไงดิเอ้ยกูทําอะไร ကောင်းစီပဲကောင်းစီကမတန်းစားဘူးကိုဟမ်ဒီတော့လုံလုံချုံချုံတင်းထားပုံထောက်ရေးကြီးရတခုတော့ရေးထားမှတင်တယ်ဘာကြည့်စမ်းမှာ ဒီစောက်က မမေစေဖေးမှတ်တမ်းစာလို့ပဲကွာ။ဘာလို့ရေးထားလဲလို့သေချာဖတ်ကြည့်စမ်းမှာကိုကြီး။အဲ့လိုတော့ချမ်းသာတော့မယ်နော်ကို။ဒီမှတ်တမ်းကြီးအရဆိုရင်အင်မတန်အဖိုးတန်တဲ့ရတနာတွေကိုဖြည့်ဝတ်တဲ့နေရာသဲလုံစားရနေပြီပဲ။ ဒီရနာလေးကိုရရင်လေအဲ့လိုဗမာပြည်မှာလာအောင်လေးစရာမလိုတော့ဘူးအဲ့လိုလင်မရတယ်ပြင်သက်မှာသွားပြီးစိန်ခံရုံပဲအေးပြောတာလေမှန်ပါတယ်ဒါပေမဲ့ဒီပစ္စည်းတွေကလွယ်လွယ်နဲ့တော့ရလိမ့်မယ်ထင်တယ်ဒီမှတ်တမ်းကြီးအရဆိုရင်တော်တော်ကိုအန္တရာယ်ကြီးတယ်ကွာတကောင်ရဲ့ပင်လယ်ဓားမြောက်ခွေရတယ်တော်တော်ရက်ဆက်ပုံရ မမေစေရဲ့အဖိုးနဲ့ပါကြီးကသူတို့လက်ချက်နဲ့တေခဲ့ရတာဆိုတော့ကိုယ်တို့လည်းသူတို့ဒီတိုင်းတော့ကြည်နေမှာမဟုတ်ဘူး။ဟာကိုကလည်းသေဘောကြောင်လိုက်တာ။အေးကတော့ရတယ်အတူတူဆမ်းမယ်။မရတယ်အတူတူခံမယ်။အေးတို့ထိုက်လို့အေးတို့ရတာပဲ။ဟိုကောင်မကတော့မရထိုက်လို့သေပဲ။ဟုတ်ပါရဲ့ကွာဟုတ်ပါရဲ့။သူခင်ဗျာလည်းရိုးလွန်းအလုံးတော့စီးစိမ်ဆိုတော့ခံစားရကောင်းမှမသိရှာဘူးထင်ပါလား။ကို။ဘာ
ba yo ni ya le ma ta na ba wu kwa ma ta na lu be te min si yo yak pu pe lai da wo kwa ai ma byo ne kwa ti ni dong le pye si di ho byo wa di shwe ya ne pin man la bi na ja ya ချင်းလူကြီးတွေပြောတာတိတ်မှန်တာပဲမင်းလေးမျောလဲမဆင်နေနေရွက်တူလဲမကင်နေငါမဆိုင်ဦးကေကေလို့ငါရှင်းလက်လက်ကြီးနဲ့သေဆင်းနေကိုရောက်ခဲ့ရတယ်ဒီလိုညငါပေါ်တိတ်ရဆက်တာပဲငါရှိနေတဲ့အချိန်နဲ့ဒီလိုကငါနောက်ကွယ်မှာဖောက်ပြန်နေကြတာ哦ကြည်စမ်းပါ哦ကာမကုံရင်ချောမှာမျိုးနေလဲကြတာ
nga yau ni ma no ma ti u he twi cha te da bo din no nga kaung kaung yi kle sa che pya me ပြန်ရောက်လာပြီကျမတို့ဒီလိုရောက်နေစွာကိုချာဖော့ဘာဘယ်လိုလုပ်သိလဲပြီးတာပေါ့ကွာငါခွေးကိုကြည့်ငါသိတာပေါ့ဒီမှာငါခွေးနဲ့ယင်းသေးတာဆိုလို့ငါတယောက်တည်းရှိတာအမင်းကတော့တပတ်လောက်နေသွားဆိုတော့မင်းကိုယင်းသေးတာဖြစ်တယ် ကမင်းခီးပန်းလို့စားရခြင်းစားအောင်အစင်းနဲ့ချက်ထားတယ်ပွားစားရင်ဟွန်းကျမရောက်ရအောင်ခွင့်လေးကိုကြည့်ပြီးတည်တာတော့ဟုတ်ပါပြီဒါပေမဲ့ထမင်းကြီးနဲ့ချက်ထားတယ်ဆိုတော့ကျမဒီကိုပြန်လာမယ်ဆိုတော့ကိုချာဖို့ကဘယ်လိုလုပ်တည်တာလဲမသက်ပြင်းမင်းသွားမယ့်ရဲ့ရဲ့ဘွားခဲ့တဲ့ရဲ့ရဲ့ဟိုရောက်တော့မင်းယောက်ျားတခြားမိန်းမတယောက်နဲ့ဘလူးပလဲဖြစ်နေတာကိုတွေ့လို့ချက်ချင်းပြန်လာ
အခုတော့အဲ့လိုမဖြစ်တော့ကျုပ်ဒီကိစ္စမယူသားဘူးလို့ထင်တယ်နောက်ပြီးမင်းအတွက်ဆေးသွားဝယ်တယ်ဂဝင်းထဲမှာမင်းယောက်ျားခင်ဦးနဲ့မဆန်းအေးဆိုတဲ့အမျိုးသမီးကိုတွေ့သူတို့နေပုံထိုင်ပုံကိုကြုံမကြိုက်အကိုကြီးအမေတင်ကျမဘာလို့မပြောရလဲလင်မယားကြားဆိုတာဝင်လို့မကောင်းဘူးလေကိုယ်တိုင်မြင်မှဖြစ်တာကဲငိုမနေပါနဲ့ကွာမင်းပြန်လာတဲ့ဆိုကြတဲ့ကမင်းမှရည်ရွယ်ချက်တခုရှိရလူချင်းဝဲကိုနားမလည်တဲ့လူတွေအတွက်ငိုနေမဲ့အစားမင်းဘာလုပ်ချင်လဲဆိုတာကျုပ်ကိုပြောကျမကိုရဲစဲလုပ်ခဲ့အဲ့နော်ကျမပြတ်တယ်မင်းမှန်တယ်ထင်လှုပ်လိုက်ပေါ့ကွာကျုပ်ကိုတတ်နိုင်ဆုံးကူညီပါမယ်ဒါမဲ့မင်းရည်ရွယ်ချက်အောင်မြင်သွားရင်မင်းပိုင်ဆိုင်တဲ့ပစ္စည်းတခုကျုပ်ကိုပေးရမယ်ကျမမပိုင်တဲ့ပစ္စည်းပါများလေမင်းယောက်ျားမောင်ခင်ဦးနဲ့မဆန်းအေးတို့တွေ့ထားတဲ့မင်းအဖေဦးဖိုးမြူရဲ့မှတ်တမ်းအဲ့ဒီမှတ်တမ်းနဲ့အကိုကြီးနဲ့ဘယ်လိုပတ်သက်နေလဲငါရဲ့အတိတ်ဇာလန်းနဲ့မထင်မှတ်ပဲနဲ့စုံစည်းခဲ့တယ်ဆိုပါအဲ့ဒီအကြောင်းကိုအတူချုပ်ပြောပြရရင်ကျုံနာမယ်ရင်ကမောင်တိုင်းကျော်ကျုံမျိုးလေးတစ်မျိုးကိုမျိုးပိုင်ကလေးအဖြစ်စရောက်လာခဲ့တုန်းကပေါ့ကျုပ်လိုပဲအလုတ္တဝင်းနဲ့စရောက်လာကြတဲ့ကျောင်းစီယာမောင်ပြည့်နဲ့စီကျော်ဝင်းတို့ဟာကျုံနဲ့တွေ့ဆုံရင်းနှီးကြပြီးအိမ်လေးတစ်အိမ်မှာစုငှားနေကြတာပေါ့ကွာဘယ်နဲ့လဲမျိုးပိုင်မင်းဒီအိမ်ငှားပြီးကမှစိတ်တိုင်းမကြဖြစ်နေတာမဖြစ်ပါဘူးဗျာကျုပ်အဲ့လောက်စည်းစားမကြောက်ပါဘူးမသိဘူးလေဗျာကျုပ်တို့ထဲမှာခမားကယာရုယာကန်လေးနဲ့ဆိုတော့ဒီလိုအိမ်မျိုးနေမနေနိုင်ပါ့မလားယာရုယာကန်ဆိုတာကျုပ်မမှန်မဟုတ်ပါဘူးကိုကျော်ဝင်းอ่ะကျောင်းဆရာပဲဖြစ်ဖြစ်ဆေးရည်ပဲဖြစ်ဖြစ်မြို့ပိုင်ပဲဖြစ်ဖြစ်ကိုကျွမ်းကျင်တဲ့အလုပ်ကိုလုပ်နေကြတဲ့အလုပ်သမားတွေကြီးပါပဲခမားအဲ့လိုစိတ်ထားနိုင်လို့ကျုပ်တို့တဲ့ပေါင်းပြစ်တာပါဗျာကဲနေစရာအိမ်တော့ဟုတ်ပါပြီစားစရာဘယ်လိုစီစဉ်ရမလဲဈေးကလည်းတက်တာစားလို့လည်းအဆင်ပြေမယ်ထမင်းဆိုင်ဒီဇိုင်းကျုပ်တွေ့ထားပြီဗျာဟိုလာပြီးလဲစားလို့ရတယ်ထမင်းဆိုင်တော်ကြီးကိုကျွန်တော်မေးပြီစေးရတဲ့ခြေသွက်ပါလားဗျဘယ်တော့မှစုံစမ်းလိုက်တာလဲကျုပ်ဒီကိုမလာခင်နဲ့ကမလို့လဲဝင်လို့လဲဝင်ဆိုပြီးစုံစမ်းခဲ့တာဗျဘယ်နဲ့လဲကျုပ်ပြောတဲ့ဆိုင်မှာစားမယ်မို့လားအလုပ်လုပ်ဖို့စားလာပဲဗျာဘယ်မှစားစားဖြစ်ပါလဲမြို့ပိုင်မင်းကတော့စံမဲဗျာတဲလဲရိုးတာဟုတ်မြို့ပိုင်မင်းရိုးတယ်ဆိုတော့ကျုပ်ဒီတစ်ခါပဲတွေ့ဘူးလေ
ตอนนี้จะเอาอะไรมาด้วยล่ะเจ้าสายพูดล่ะอาไปแล้วมันตาว่าเลยกวยอดอแล้วล้าซ้าได้ดูชาด้วยเอาแช่ทาว่าเลยแช่ปลาดูดิปลาดูเยอะที่มาดูเราเนี่ยล้าเพียบไปบ่าวเว้ยทําไมทําไม่ไปโดนเลยเนาะเนาะอ่ะเจ้าดูมาอ๋อไม่เสร็จไปอ่ะมึงแต่เจ้าดูมาปลาหนูแหละเจ้าไม่ใช่ได้เฉยๆเจ้าดูมาเอาไปดูเราเนี่ยเปียวบ่าวเว้ยดูเราเนี่ยไม่มีมาเลยเนาะ ก็ซาจินาชินเตยจุบิยอเนาะป้ามีสินเนี่ยได้บาเลยโหท้ายๆซาจินเนี่ยซะเนี่ยเปียวเนาะจ๊ะๆไม่สรุปดีดีมาละซาเนาะอ๋อกูว่ากูอ๋อจนเอาจ้องเสียตัวดิจ้องตาดิกูซาเป็นเป้ไปเฉยมาละซาโอเคเตียมาเนี่ยอ๋อทําไมได้ซวยไปอ่ะมันเนี่ยไปเออมันได้ซาแล้วจนเอาเมนเสียดิกูซวยไปมั้ยไม่อยากจ้ะเหรอไม่อยากจ้ะแล้วจ้องเส้นปีแล้วละซาไปเส้นปีแล้วซาแล้วโอเคก็ตะมี้เดี๋ยวซาเลยกูเพิ่ไปแล้วเนาะดูละดิเอาไปไว้
ကျောင်းဝင်းဟာတော်မိုးရဲ့သမင်းဆိုင်ကိုအချိန်မှန်သွားပြီးမပန်းသူ့ကိုပိုးကြပန်းကြတဲ့အကြောင်းကျုပ်ကြားသိပေမဲ့ကျုပ်ကတော့ကျုပ်အလုပ်ထဲမှာပဲကျုပ်နေမျောနေပြီ။တနေ့ကျုပ်ဟာအတော်ကြီးမိုးချုံမှာတော်မိုးရဲ့သမင်းဆိုင်ကိုရောက်သွားခဲ့တယ်။အဲ့ဒီအချိန်မှာတော်မိုးတယောက်ရှိမပန်းသူ့နဲ့ပဲတွေ့တယ်။ကဲငါညီမရဲ့သမင်းစားမယ်ဟဲ့။ ဟုတ်ဟင်မကြံနဲ့ငါပြည်ရင်နဲ့တို့စရာရှိရင်ဖြစ်ပါလေ။အဲ့လိုတော့လည်းပဲဖြစ်မလဲအကိုရဲ့။ဟိုပန်းသူတဲဟုတ်ကြောင့်ပြင်မယ်နော်။အာမကြော်နဲ့တော့သမင်းစားပြီးရတဲ့ခီးထွက်ရမယ်။ဟိုပဲရွာလူတွေကြောက်စေးမထိုးလို့အဲထိုင်ခဲ့ကိုသွားအောင်ပါ။ဟမ်။သူကသူကြောက်စေးမထိုးတာဒါရက်ခံရတယ်။ဟုတ်တယ်။ဒါရက်မခံမနဲ့ရှောင်းနေရင်တရွာလုံးကြောက်ရောကကူးကုန်မှာပေါ့။ဟောလူတွေအားလု
ောင်းနေကြမှာပဲကြောက်ရောကကာကွယ်စီထူးခံရမယ်အဲ့လိုမှမလုပ်ဘူးဆိုရင်ကြောက်ရောကဖယ်ပပျောက်တော့မှာလေအကူတိုင်းကြွားတော့လေစေတနာရအောင်တာဝန်ရအောင်သူတို့ထောင်ချတယ်ဒဏ်ရာခိုင်းတယ်ဒါမဲ့အကူတနည်းဝင့်လည်နေမယ်နော်အဲ့ဒါမတန်နိုင်ဘူးပန်းသူကြီးကိုကလည်းဒီလှုပ်လှုပ်မိတာပေါ့တကယ်လို့များအခုမှသားသမီးတွေရှိခဲ့တယ်ဆိုရင်ကုံတယ်ပွဲစားပဲလုပ်ခိုင်းတော့မှာအကူကဒီရွေးရောက်နေပြီသားသမီးမရှိဘူးလားသားသမီးရှိအောင်ကိုကအိမ်တော်မှမရှိတာအကူကလည်းသားသမီးများတကယ်လို့များရှိခဲ့ရင်လို့ပြောပါတယ်ပန်းသူကြီးဟုတ်ပန်းကအခုအိမ်အောင်ရှိရမှတ်နေတာအခုကကိုကျော်ဝင်းတို့ကိုမောင်ပြေလို့လည်းမတူဘူးနော်အခုကိုကြည့်ရတာကြွေးမှုမရကြွေးမှုရှားတယ်တော့ကိုပြန်မှန်းတာပဲခုနောက်ကိုကြည့်လိုက်ရင်လေအများကြီးကြော့လို့ဟောသူကသနတ်မြတ်မြတ်နေတဲ့လူပါလူကောင်းနေပါအခုကလေတတော်ကိုရိုးတာပဲဘာဖြစ်လို့လဲအခုကအခုငငယ်ချင်းကောင်းကောင်းနေမြဲပြောနေတော့မှာလားအော်ကိုကိုကိုအဖော်မတူတော့စင်းထဲမှာကျုံမပါခြင်းဘူးလူတိုင်းပေါ်မှာစင်တာထားတာကိုညက်တယ်လို့ကြုံရုံကြည့်တယ်ဗျာ။ကောင်းပါရှင်ကောင်းပါပြီကောင်းပါပြီ။ဟောအကိုငပိကျုံတော့မစားပါနဲ့ကိုရဲ့။ပန်းလူလေးမကြည့်ရကလေးညံညံတောက်ပြီမယ်နော်။ကဲဗျာပန်းလူတော့ပန်းလူတော့။လူရောဆိုတာသင်္ချိုင်းမှာပဲရှိတယ်ဆိုတဲ့စကားသွေးထွက်နေအောင်မှန်ပြီမောင်ပြာ။ငါတို့ကတိုင်းရုံဂျိုးတယ်အရဲဆိုပြီးရှော့တွက်လိုက်တာ။ဟုတ်ငါအဲနှလုံးအရတဲ့ထက်ဆင်ရတဲ့ဘွားကိုရောက်သွားပြီကွာဟမ်ကျောင်းဝင်းပန်းလူမင်းကြိတ်လာပါပြီဆိုပြီးပိုးတော့ငါကိုရှင်တက်ပြီးလာရတယ်မင်းရောက်လည်းမပိုးနိုင်မင်းနဲ့ကွာအဲ့တော့မင်းကလူညက်အဲ့မဲ့ကိုမင်းဝန်ခံလိုက်တော့ဟဲ့ဒီကောင်ပန်းလူချစ်ကိုရောက်တော့တာမှန်ပေမဲ့ငါလက်မလျှော့နိုင်ဘူးဒီကောင်ကမဖြစ်ဖြစ်တဲ့နည်းနဲ့ပြဿနာရှာမယ်ပြဿနာရှာမယ်ဘူဘဒူမြို့ပိုင်းဆိုပြီးအာနာရီပါဝါရီပြကျင်တဲ့ကောင်ကြောက်စေးမထိုးတဲ့အမှုဝိတရားနောက်ရတဲ့အမှုကားမရရတဲ့နေရာမှာကားရက်ပါတယ်ဆိုပြီးဖမ်းကျင်တဲ့အမှုအမှုပေါင်းစုံနဲ့ငါဖမ်းကျင်တဲ့ကောင်သူဖြစ်အောင်တော့နှံ့အောင်မဟုတ်ကွာမလို့ပါလားတို့လားဒီစမောင်။ညဘာကိစ္စနဲ့ကြုတ်ဝမ်းလာတဲ့အဲနာ။ဟုတ်ခင်ဗျားရဲ့ကျွန်တော်တဲ့ကကန်တူအကျိုးပေးတယ်မို့လို့မိလာဖွဲ့တဲ့သဘောပါဗျာ။ဟုတ်ဒီကမိတ်ဆွေကြီးတောက်တဲ့အရက်ဖို့ကျုပ်တကခံမှာပဲ။တကခံမှာပဲ။ကျုပ်ကြီးဗျာ
จุกูไม่สวยเผื่อไปแล้วเค้าเนี่ยว่าได้รู้สินะถ้าบ่รู้ออกมาเลยโหต้านจ่อสู่เลยรู้ไปกันโอ้ติงงานน่ะไปสินโหติงงานน่ะไปสินโหมาจ่ะพี่เปียงจุกดีก็ไม่รู้ติงงานซะมิวไปอ่ะมั้ยเปียงมาจ่ากันญาติญามาเว้ยจุกหาอลุกิษะเนี่ยขี้ตัวอ่ะก็เปียงดอมูเนี่ยทะเมนสั่นกูหยอกตัวเกเลยดอเล่ปั้นลูกเปียก็ แม่น่ะมามาแกเลยมิ้นหน่ายอารมณ์สิเปียงเอาไปไล่ป่ะดอลิจ้วยยาเสียสิโตจ้วยต้องคันไล่อ่ะถ้าส่วนดอลิเดียวจะเอาไปมานี่มาบ่ไม่ไปมามาอูดิเลิกงานดอลิเงินๆเลยเลิกงานเลยเลิกป่ะอ๋อท่านนี้ไม่รู้เปียวออกมั้ยบ่ไม่ไล่ดอลิมิ้นตังเงินที่เนี่ยวกะเลยง้าใส่มาทําไมไม่ซ่าหรอกกะล้าใส่ก็ปั้งซ่าจ๋าเลยบ่ผิดหรอกปั้งซ่าจ๋าเลยดอลิบ่ผิดอ่ะมาเลย มิ้นเนี่ยงัดตุมาปั้นหนูมิตรตาญาติญาติเลยสรุปติเลยตีรอตรุตรวยเหมี่ยวนิ่งแค่ไม่ตีบ่าวดอลี่อ่ะมิ้นอ่ะเลยตะเกยยูด่าไปกวยไอ้หลูยูหลูเลยงัดตุมาเนี่ยดอลี่อ่ะทะบอดุล่ะแกๆมิ้นซ้าบ่ตามุญเน่เนี่ยดอลี่เปลี่ยนแล้วมั้ยเนาะยูไปดิยูไปดิถ้าแท้มาอูเปียบ่ากิษาสิหลูเลยบ่ากิษาแล้วสรุปเค้าเนี่ยจุ๊ดโดดเลยปูตีอ่ะมาบ่ ไก่ย่องมาชิงจ่าเราไปได้ตู้เล่ได้ไก่อเนซ้ามาเอาจ้าบ้าปิ๊ดสิโลจุกกูเล่ไถ่ค้านมาเนี่ยอริญญาทะเมนตาซาบีไซเยดอมโมตัดปิ๊ดสิเลยอยู่ตัวมาล่ะเดี๋ยวอาจีเฉยมาเปลี่ยนแท้เราเนเน่เมี้ยๆตะเสร็จสิเลยเนี่ยทะเมนใส่ตัวเลยเนี่ยจุกตัดตาเนี่ยบ่รู้เปียวเลยอ่ะมาเนี่ยไลเซนเนี่ยไก่ทาเลยตะเนะกูจุกกูมีขะเนี่ยดอมโมตะเนะเนี่ยปิดตัดไล่ตามาล่ะ แกขะเหมียบาญญิ้งอูมั้ยญิ้งญิ้งดีมาญิ้งนี่แหละสัจฉินเตียสุยีชื่อออกมาญิ้งแกเปลี่ยนได้ดูพะละขะเหมียเตะเล็ดตันจองน่ะอูยะขะเหมียเนี่ยเล็ดแช่จองโหမျိုးใบตะคาเล็ดแช่ขะคันไล่อ่ะจุกดีก้องโหเล็ดซ้าฉิไล่ล่ะจิ๋นแน่เลยเปียงทําไม ขมยาปี้ดอเลยกระดิจันเนี่ยจู่หลุไปได้มั้ยเนาะไปอ่ะมาบ่ญาไปอ่ะมาบ่เปียเหรอเนาะขณะนี้ขมยาลั้นมาอม้อปี่ดอเนาะจู่สีเซ็นได้สิเปียเฮ้ยจู่ดอเลยมั้ยเนาะก้องอยู่อ่ะเฮ้ยจองไอ้หลูอ่ะไส้จ๋าบามล่ะตอจะหลุตั้งหมู่ตะเหมี้ยงหมู่เนี่ยโดบ่ท่องแน่ปู่เลยไม่ไอ้ด้วยบ้ามาบ่ปู่เนี่ยดอม้อเตยตา ใต้จ่อเนี่ยตะหนักจ่อสอบลูมาญิ้นลงไม่เอาพี่รออ้ายไดรเวอร์มาหนุบไปไล่ฮะหนุบไปไล่เอ้ยอะกูตูอยู่ตัวเนี่ยอย่าปลิ้นแน่มางาไส้ขัดอ่ะไอ้ด้วยงารู้บ้าปูจําไม่รู้เอเสียเสียหึมองอยู่เม็นบาปิดโลดุขะแขมิไล่ล่ะแหละกัวเสียเอาเยี้ยจี้เสียซะบาเปียเสียชูว่าเสียบ้าเมียเลยกัวเตยตัวเนี่ยดอมูเนี่ยตูมาปั้นหนูเนี่ย เซจิจองเนี่ยละถัดต่อมาเลยนะจ่อวินเนี่ยละถัดต่อหุล่ะหุล่ะเสียอะล่ะจ่อหาซะอีแลตะตะตะจ่อปิดตันจักขันพี่เดเนาะกัปลีจ่อปู่ขันแกอ่ะเลยไอ้นี่มาเนี่ยเนี่ยผู้จ่อเมญีโหจองปะมามะขั่นเปลี่ยนเปลืองเนี่ยจ้วงจักอภูริตูเนี่ยยินดีแก่ตาบ่เปียตู่โหจ่อก็จ้วงจักอจินตาดิอาลงอ่ะบาลีซาได้อันนี้เนี่ยเสียอีหลูเว้ขอจักเลย Go up front, my comrade Tito. But he tweeb since I need a lee. Who sing it here since I saw that? Go go, don't have it to do it. No singing, I'm about shy. I may go walk, look when we are out to come here. Never me a balloon. Jogo Dinia, Yao, Matea, Jansi, Poker, and you took that kitchen. May you took up it, but you live, Piosa. Hello, Jo Tija, my Piota. Mamma did it just at Mapiona, but you lump legua. Dima, me and a few bladia like Canyanya. Mainty join you, Yodali, Kangon and Mata. Any bladiga mingo theatre and a pila ye. Menangan, do ya, Mamma, who was Shaye, Joe Pibia, Pibia, Shayu, Probiam. Shay, I take a cambodu, so I'll come and be was Shaye. Ah, my sabbling name of Mono. Dima.
ငါ့ကိုပါဖတ်နိုင်တဲ့စာပလင်နဲ့မောင်မမင်းရဲ့အမှုကိုဖော်ထုတ်နိုင်မှာကွာဘလိုပဲဖြစ်ပြာဟိုဆရာကြီးကဘူးစားအများကြီးပြေဆုံးပါတယ်အဲအကြောင်းကျွန်တော်အဖြစ်ပြက်ကိုပြောပြပါမယ်ဆရာကြီးအဲ့တည့်အခါကိုခံမှန်းပေးပါကဲဒါဆိုလည်းပြောကွာငါနားတော့မြို့ပိုင်မင်းကတော့စံမဲဗျာတဲလဲရိုးတာကိုမြို့ပိုင်မင်းရိုးတယ်ဆိုတော့ကျုပ်ဒီတစ်ခါပဲတွေ့ဘူးလေဒါတော့ဒီမှာအော်မိတ်ဆက်ပေးရမယ်ဒါတော့ဒီမှာပန်းနူးတဲ့အတော်မရှိတဲ့အချိန်ကြရင်တော့ဒီမှာကိုပဲဒေါ်လာလေးပြောပေါ့ကွယ်သူလာပြီးမြင်မဲပါလေနော်မြို့ပြောအောင်မယ်ဘာများလိုက်တော့လေမင်းတငယ်ချင်းနှစ်ယောက်ကလေငါဆိုင်မှာထမင်းမစားတော့ကလားဆိုင်ကိုပြောင်းစားကြတယ်ဘာဖြစ်လို့ပြောင်းစားကြရလဲတော့လေဘာဖြစ်ရမှာလဲမင်းနဲ့ငါဒီမှာပန်းနူးမြစ်တံမျှနေကြတယ်ဆိုတော့သိလဲသိရောသူတို့အတွက်မျှော်လင့်ချက်မရှိတော့ဘူးဆိုပြီးတော့ပြောင်းစားကြတာပဲလူသားအောင်ကျုပ်ဘာအပြစ်ရှိလို့ကျုပ်ကိုလက်ထိတ်ခံရမှာလဲခမရအရင်ကထမင်းသားစားပြီးဆိုင်ရှင်တော်မို့တက်ပစ္စည်းတွေယူသွားမို့လားယာကြီးချိန်မှာပြန်ထတာတော့မင်းနဲ့မျက်မျက်သက်သက်ရှိတယ်ဗျထမင်းဆိုင်သွားတယ်နဲ့ကျုပ်သက်တာနဲ့ဘယ်လိုလုပ်ပြောလို့ရမှာလဲခမရလိုင်စင်နဲ့ကင်ထားတဲ့တနက်ကိုကျုပ်တို့မိထားတယ်ဗျအဲ့ဒါနဲ့ကျုပ်ဟာမြို့ပိုင်ဘဝကိုစရောက်တဲ့နေ့ကစပြီးဖြစ်ချောင်းကုံစင်ကိုဆရာကြီးကိုစဉ်းစားနေအောင်ပြောပြလိုက်တယ်ဗျအဲ့ဒီအခါမှာဟေးမင်းရဲ့အထုပ်ပတ်တွေကိုနားထောင်ရတာဝတ္ထုတဘုတ်ကိုဖတ်ရတယ်လို့ပါပဲကွာအိဗယ်ကတော့ရှင်းပါတယ်ကွာအဓိကတရားခံကတော့ကြော်ဝင်းပဲကွာသူကမင်းနဲ့ရီးစားလူပဲလေဒုတိယတရားခံကတော့မောင်ပြည့်သူတို့နှစ်ယောက်မင်းကိုပူပေါင်းပြီးကြံစီတာကွာအဲ့မဲ့ဆရာကြီးအဲ့ဒီတော့ကသူတို့ရွာပြန်မယ်ဆိုပြီးချွတ်သွားတာအာအဲ့ဒါလကားညာတာသူတို့မင်းအနာမှာပဲရှိပြီးတော့အောင်မြောင်မင်းကိုကြံစီနေတာကွာမင်းတနတ်ကိုယူသွားတာလေသူတို့နှစ်ယောက်ပဲဖြစ်ရမှာသိကြတယ်ကွာအဲ့ဒါလူယုံတတ်တာပဲဆရာကြီးကျွန်တော်သာဒီကျွန်းကနေထွက်ပြေးနိုင်လဲဆိုရင်ဒီကောင်းလေးကိုအဆုံးစီရင်ဖြစ်မှာဟေးဒီနေ့မင်းဆန္ဒတိုင်းဖြစ်လာမှာပေါ့ကွာဒီနေ့ကျုပ်အိပ်ပျော်နေတော့ဆရာကြီးရုတ်တရက်ရောက်လာပြီးကျုပ်ရဲ့အကြံအစီအထမြောက်တော့မယ့်အကြောင်းကိုဝမ်းပါအားရပြောတော့တာပဲဗျာမိုင်ကန်ဘာတိုင်းကြောင့်မင်းဆန္ဒတွေပြီးွားတော့မယ်ကွာဘာများလဲဆရာကြီးဩဒီမှာမင်းရဲ့ရန်သူတွေမင်းလက်စားချေရတော့မယ်ဒါဆိုကျွန်တော်ဒီကျုံကနေထွက်ပြေးလွတ်မြောက်ဖို့လမ်းတွေ့ပြီပေါ့ရလွတ်မြောက်မယ်လို့ကံတေကာမပြောလို့မရဘူးကွာဒါပေမဲ့စူးစမ်းကြည့်ရမှာပဲဒုထွက်ပြေးနေအောင်ငါရှေ့တစည်းစဉ်းစားထားတယ်ရိတ်ကအပြည့်စုံနဲ့စူးစောင်းထားပြီကွာဝမ်းသာလိုက်တာဆရာကြီးရဲ့ကျုပ်တို့ဘွားသေမတူးနေမတူးပါအသက်ဆုံးပြီးစူးစမ်းကြည့်ရမှာအေးဒီမှာမင်းနဲ့ငါရဲ့ဝဆာတချို့ကိုစိတ်ကြီးတွေနဲ့လူပြီးတော့ကားဆက်မှာထားခဲ့တာဒါမှကွာသူတို့လာတဲ့ကကြတော့တို့တကောင်းကောင်းကိုက်ပြီးသိပြီပေါ့ဟုတ်တယ်မကျွန်တော်ဘယ်လိုသွားကြမလဲအချင်းရတော့သိမရှိကွာမနေ့ပြန်မနေ့ကျုပ်ဟာဆရာကြီးနဲ့ကျွန်းကထွက်ပြေးလာတဲ့နောက်လမ်းမှာမုန်တိုင်းမိပြီးကျုပ်တို့လည်းလင်းမြုပ်သွားကြတာဆရာကြီးနဲ့တပွဲတပြားဆုံးဖြစ်သွားကြတယ်ကံအားလျော်စွာကျုပ်ဟာကျွန်းကျွန်းပေါ်ရောက်သွားတယ်ကျုပ်ကျွန်းပေါ်မှာကျွန်းလုံးအနှံ့လှဲ့လေသွားလာရကဂူကြီးတစ်ခုလည်းရောက်သွားခဲ့တယ်ဒီထဲမှာရန်သာပစ္စည်းတွေနဲ့ကလားဆိုတဲ့ပင်နယ်သမားတယောက်ကစိတ်တရေပေါ်မှာရေးထားခဲ့တဲ့မှတ်တမ်းကိုတွေ့လိုက်ရတယ်
ကျုပ်ရဲနာပစ္စည်းတွေကိုတခြားတနေရာမှာပြောင်းပြီးဖွက်ထားပြီးတဲ့နောက်အဖိုးတန်ကြောင်းမြတ်ရဲနာတချို့ကိုသာယူပြီးမြမပြည်ကိုအရောက်ပြန်လာခဲ့တယ်ကျုပ်ဟာမြမပြည်ကိုပြန်ရောက်ပြီးတဲ့နောက်ကျုပ်မှာပါလာတဲ့ကြောက်တလုံးကိုရောင်းပြီးရတဲ့ငွေနဲ့ဝတ်စားဝယ်စရိတ်လုပ်ပြီးပန်းနုရှိတဲ့မြို့ကိုရောက်ပြန်သွားခဲ့တယ်အဲဒီမှာကျောင်းဆရာမောင်ပြည့်ဟာအလုပ်ပြုတ်ပြီးရစ်ထုတ်ကြီးဖြစ်နေတာကိုတွေ့ရတော့တာပဲဘယ်လိုလဲကိုလူအရင်မတော်ရလို့မချူနိုင်မကယ်နိုင်ဖြစ်နေဟုတ်ပါရဲ့ဆရာရဲ့ဆရာမတမူးတပဲတော့ပါရင်ကျွန်တော်စွန့်ကြဲခဲ့ပါကဲတမူးတပဲမဟုတ်ဘူးတန်းရူပဲခင်ဗျားခြိုက်တော့တော့တော့ပြီတော့ကျေးဇူးတင်လိုက်တာဆရာရဲ့ကျေးဇူးတင်လိုက်ကျွန်တော်ခိုင်းနေတာခိုင်းခိုင်းဆရာမရှိပါဘူးဗျာမေးဆရာပဲရှိတယ်မေးပါဆရာမေးပါကျွန်တော်ဖြေပါခင်ဗျားအရင်တော့ကကြောင်းဆရာမဟုတ်လားဘာဖြစ်လို့ဒီဘဝမျိုးရောက်သွားအပေါင်းသင်းမကောင်းလို့ပါဆရာရေကျွန်တော်အစအရေလည်းမတော့တတ်ဘူးဖဲလည်းမရိုက်တတ်ဘူးကြော်ဝင်းဆိုတဲ့ကောင်နဲ့သူကပေါင်းမိကမှအရက်သမားဘဝကုဆရာမြင်တဲ့အတိုင်းဖြစ်နေရောပေါ့ဆရာရေအဲ့ကြော်ဝင်းဆိုတဲ့ကောင်ကအခုအဲ့ကြော်ဝင်းဆိုတဲ့ကောင်ကစီးလေးဘဝကနေပြီးတော့နှုံမိမ့်မှရပြီအခုရုံးကြီးတော့ဖြစ်နေပြီဆရာရေဟာဒါဆိုရင်ကြော်ဝင်းကလူတော်ပဲခင်ဗျားလူညံ့မယ်ကျုပ်တဲ့ညံ့တဲ့လူရှိသေးတယ်အဲ့လူနာမည်ကမြို့ပိုင်တိုင်းကျော်တဲ့ကျော်ဝင်းကတန်းသူ့ကိုမရတော့တိုင်းကျော်ဆိုတဲ့လူကိုအမှုစင်အကွက်စင်ပြီးတော့ဖမ်းဖောင်ချလိုက်တာလေအခုတိုင်းကျော်ဆိုတဲ့လူဟာတတတကြိုးကိုကြားတော့ပါလေရောဆရာရဲ့အဲ့ကျော်ဝင်းဆိုတဲ့ကောင်ဘယ်မှာလဲအခုသူအောင်ဘန်းဘက်ကိုပြောင်းသွားပြီဆရာရဲ့ဟာလေဆရာတွေ့ကျင်လို့ဆရာတွေ့ကျင်နေဆိုကျွန်တော်လိုက်ပို့ပေးမယ်လေခင်ဗျာပုံစံမလိုပါဘူး။ကဲကျုပ်သွားမယ်။ကျုပ်ဟာမောင်ပြည့်စီကကြော်ဝင်းရဲ့သတင်းကိုကြားလာတယ်။အောင်ပန်းဘက်လိုက်သွားခဲ့တယ်။လူအောင်ရှောင်းတော့ဒီကောင်ကလူတွေအများကြီးဒုက္ခပေးတဲ့ကောင်။ဟာ။ဟဲ။မင်းဘယ်လိုလုပ်ကြည့်ကိုရောက်လာလဲ။မင်းဟောကကလေးစားချေဖို့ရောက်လာ။မင်းကမထုံကြ။ငါနဲ့ပါဆိုင်လို့လည်းကဲ။မောင်ပြေငါ့ကိုအကြောင်းစုံပြောလို့ငါသိပြီ။မင်းကငါဘွားကိုရောငါနှလုံးသားကိုပါနာကျင်အောင်လုပ်တဲ့ကောင်။အခုမင်းငါအကြောင်းသိတယ်။ကျုပ်ကျော်ဝင်းကိုလက်တုပ်ပြန်ပြီးတဲ့နောက်ခြေအားဖြောက်နေခင်မဲ့ဒီရနာတွေရှိရဲ့ကျွန်းကိုသွားဖို့ကျုပ်အမြဲတမ်းကြံစီနေတယ်။ဒီကောင်ကြီးပင်နေသည်များအဖွဲဝင်နေဖြစ်တဲ့ပေတလူနဲ့ပေတဖြူစီမှာဒီကျွန်းကိုသွားတဲ့မြေပုံရှိတယ်ဆိုတာကျုပ်ယုံကြည်တယ်။ခုတော့ဥပေတလူရဲ့မြေဖြစ်တဲ့မင်းနဲ့ပြန်ဆောင်ရတဲ့အတွက်ကျုပ်အတွက်သိက္ကံပေါင်းသွားတယ်။အဲ့ဂျေရနာရဲ့ကြောင့်ကျမအဖိုးနဲ့ကျမဘိုင်အသက်ဆုံးရှုံးခဲ့ရတာ။ကျမကအဲ့ရနာရဲ့မမမောလူလည်းမလို့ချင်းမင်းမလို့ချင်းပဲမဲမင်းယောက်ျားခင်ဦးနဲ့မဆန်းရေးကသိလို့ချင်းတယ်။အမောင်ခင်ဦးကဒီအကြောင်းတွေကိုအခုမှသိပြင်မဲ့မဆန်းအေးရဒီရန်သားတွေကိုလိုချင်လို့မင်းတို့ရှိရောက်လာမဆန်းရဲ့အကြံစီနဲ့ရောက်လာတာဟုတ်လားဟုတ်တယ်မဆန်းအေးရကျွန်းပေါ်မှာရန်သားတွေဖွက်ထားခဲ့တဲ့ဥကလာရဲ့သားတွေနဲ့ပတ်သက်မှုရှိဒါဆိုရင်တော့အဲ့ရန်သားတွေသူ့လက်ထက်ရောက်လုံးဖြစ်ဘူးအကိုကြီးလက်ထက်ရောက်တဲ့အကောင်ဆုံးပဲအကိုကြီးကျမကူညီပါနော်ကောင်းပြီလေကျုပ်ကူညီပါမယ်ဆပ်လင်းနှင်းမောင်မောင်မင်းဟာကျွန်တော်တို့ရဲ့ CID အဖွဲ့ထဲမှာလူတော်လူကောင်းတယောက်ထူးချွန်တဲ့လူတယောက်ဆိုတာကျွန်တော်သိထားတာရှိတယ်ဒါပေမဲ့ကျွန်တော်တို့ပြစ်ကြအစိုးရခန့်ထားတဲ့အရာရှိတွေကိုမလေးမဆလုပ်တာတော့တဟအလုံးကိုအလေးဆိုးတယ်ဒါလည်းမင်းကျောက်ကမျက်နှာပြူအရာရှိရှင်မျိုးတယောက်ကိုလက်သီးစွမ်းပြလိုက်လို့မင်းရကျောက်ကိုပြစ်ပေးမလို့မင်းကြိုက်တဲ့ပြစ်ကိုပေးပါအဲ့ဒီလူကကျောက်စုံစမ်းနေတဲ့အမှုမှာဝင်ရှုပ်လို့ကျောက်လက်စွမ်းပြလိုက်တာမောင်မင်းကသူ့တော့ကိုခေါင်းမာတဲ့လူပဲဒါကြောင့်ပလိမင်းကြီးကမောင်မင်းကိုအပြစ်ပေးဖို့ကျောက်ကိုအမိန်ပေးထားတယ်မောင်မင်းကမကြခင်မုံရကိုပြောင်းမှုအစင်းနဲ့လှုပ်ထားတယ်နေရကြတာပဲဗျကျုပ်လည်းလေဒီဆရာတော်ဖျားကြီးကိုမဖူးရတာတော်တော်ကြာပြီလားဒီအတိုင်းဆိုရင်တော့ဆရာတော်ဖျားကြီးကိုနေ့တိုင်းဖူးရတော့မှာပဲ
ဒါမျက်နှာဖြူရင်မျိုးအရာရှိရဲ့ကျေးဇူးပဲ TYSP ဟာဒီရင်မျိုးအရာရှိကိုတော့ကျေးဇူးပါမောင်မင်းဟာဘယ်လိုပဲအပြည့်ပေးပေးပူလည်းမဟုတ်ကြောက်လည်းမကြောက်ဘူးတော်တော်ကိုအောင်တဲ့ကောင်းတဲ့လူပဲကျုပ်ဘာကိုမှမကြောက်ဘူးမင်းကျုပ်လို့ရင်ကျုပ်ခံရဲတယ်ကူဟာဆူလာလေးရေတဲ့လို့ကွန်တီချိတ်တောင်းဖို့ပို့ဆိုလို့ဖြစ်ကဲမင်းကျုပ်ကိုမုံရွာသွားဖို့ခွင့်ပြုပါဦး Oh God အိုက်စစ်ကိုတော့မောင်ခင်ဗျားတို့မျိုးသားကြီးပြောအောင်ပါဆိုတော့တို့တို့တော့ခက်ပဲဗျဟမ်ဟာစီအီဒီမှာကျုပ်တို့ပေါင်းလာတဲ့တခြားမှာခင်ဗျားကြောင့်အမှုတွေအများကြီးပေါက်ခဲ့တယ်။ဒါပေမဲ့ကျုပ်တို့ပဲရာထူးတက်တာ။ကျုပ်တို့ပဲစူးစိတ်တွေရတယ်။ကျုပ်တို့ပဲနံပါတ်ကောင်းလက်မှတ်တွေရတယ်။ဟာ။ဒါကိုခင်ဗျားရှင်ကခံစားရတော့။ငဲပြောင်းမှုခင်ဗျားဖန်တီးလိုက်တာလားဗျာ။ပြောစမ်းပါဦး။အိုင်ဘီတို့ရာထူးတွေတက်တာ။စူးစိတ်တွေရတာကိုကျုပ်ကြောက်လို့ထင်နေပုံရ။အိုင်ဘီတို့ဘာသာအိုင်ဘီတို့ရတယ်လို့ပဲမှတ်လိုက်ဘယ်ဟုတ်မလဲကိုနင်းမောင်ရေအမှုတစ်ခုကိုအမှုမှန်ပေါ်အောင်အစာဆုံးဖော်ထုတ်ရတာကခမရနာမည်ကောင်းလက်မှတ်ရတော့ကျုပ်တို့ကရအိုင်ဘီရိုအဆိုင်ဒီအသက်အရွယ်ရောက်တဲ့အထိအုံးမင်တမစိုက်ခဲ့မစိုက်ခဲ့ဘူးအောင်ဗျာဒါဆိုရင်အုံးကြီးတော့စားဘူးကြပါ့အုံးကြီးပဲဗျာစားဘူးတာပေါ့အိုင်ဘီတို့စားခဲ့ဘူးတဲ့အုံးကြီးကိုစိုက်ခဲ့တဲ့အုံးဆိုင်သမားကငါတော့အုံးမင်းနဲ့စိုက်ရတယ်ငါအုံးမင်းစိုက်တော့ကပေါက်ပြားတစ်ချက်တောင်မပေါက်ခဲ့ဘူးတဲ့သူတွေကအုံးကြီးစားနေရတယ်ဆိုပြီးတော့များမကြည်မနဲ့ဖြစ်နေပြီလို့အိုင်ဘီထင်တယ်ပါသူကအဲ့လိုမဖြစ်ဘူးအိုင်ဘီရိုကုသိုလ်နဲ့အိုင်ဘီရိုစားရလို့ပဲသူကတက်ပတ်ထားတယ်။အခုလက်ရှိလိုပဲပေါ့ဗျာ။အိုင်ဘီရိုကုသိုလ်နဲ့အိုင်ဘီရိုရတယ်လို့ပဲမှတ်ထားလိုက်တာ။ကျုပ်တော်လိုရခဲ့တယ်ဆိုရင်တော့ကျုပ်လိုလူကိုရထားဖို့အတွက်အိုင်ဘီရိုမှာကုသိုလ်ပါတယ်လို့တက်ပတ်ထားလိုက်တာ။ခင်ဗျားရောစမ်းပဲဗျစမ်းပဲ။ဘယ်တန်းနိုင်မလဲဗျာ။ကျုပ်ကူတို့ကသူတစ်ပါးကိုကူညီဖို့အတွက်ဝတ္တရားပါတယ်လို့ပဲသတ်မှတ်ထားပါတယ်။အဲ့တော့ဘာမှစိတ်မကောင်းဘူးဖြစ်ပါနဲ့ဗျာ။အဆိုင်။ငယ်ချင်းကစာမလင်းကောင်အတွက်စာပေးခိုင်းလိုက်တယ်။စာလင်းနေမောမုံရွာကိုမတော်နဲ့ဘကုမှာအလုံးစိတ်ရဆရာကောင်းတဲ့လူသားမျိုးကြီးဖြစ်တယ်လို့ဘကုကကနေပြီးတော့ CID ကိုအကြောင်းပြထားတာရှိတယ်ဒီလိုမှုမျိုးမှာလူကလေးမရှိရင် CID မှာအများကြီးအခက်အခဲထွက်နေမှာဒီစာရခြင်းအများဆုံးဖြန့်ခဲ့ပါမစ္စတာခရစ်ပင်ကဲကိုနေမောင်မစ္စတာခရစ်ပင်ကဘာရမရေးထားကျုပ်ကမုံရွာလေဒီဆရာတော်ဖျားကြီးကိုဖူးခွင့်မပေးသေးဘူးဗျာကျုပ်ဘကိုးကိုသွားရမယ်ရွှေသားလျောင်းဖျားကြီးကိုဖူးရတာပေါ့ဗျာThank you.
ီမအိုက်ပြီကျုပ်တို့ CID မှာစုံလောက်တွေအများကြီးပါဗျာမုံရွာပြောင်းကန်ဒီစာပလင်းနှင်းမောင်ခေါ်လာစရာမလိုပါဘူးဒီအမှုနဲ့ပတ်သက်လို့လဲစဉ်းစားတင်းလို့စဉ်းစားပြီပါဗျနေစမ်းမအောင်ကိုအောင်ရဲ့ခမရတူရာနဲ့ခနိုးခနဲ့ပြောဖို့ပဲစဉ်းစားနေတာကိုဗျဟမ်ကဲဘယ်လိုလဲခမရတို့အလုပ်တော့ပြီးပလားဟမ်ဟာပြီးနေပြီပေါ့ဗျဟိုးကျွတ်တန်းလန်းနဲ့တီးနေတာကစမ်းသက်တထေးလေးကိုခင်ဦးတဲ့သိလားဟောဟာဒီမှာတီးနေတာသူ့မိမမဆန်းအေးတဲ့နော်အဲဒီအိမ်ကြီးမှာသူတို့လင်မယားနှစ်ယောက်ထဲနေခဲ့တာနော်အဲ့ဒီမှာထမင်းချစ်တဲ့ကလားကသူတို့သေးနေတာကိုတွေ့လို့ဂတ်ကိုလာတိုင်လို့ဖမ်းထားလိုက်ပြီလေဒီကလားပဲတတ်တာဖြစ်ရမှာဗောဗျာဟိုကဲနေစမောင်ဗျာဒီကလားကဲဘာဖြစ်လို့သူတို့ကိုတတ်တာခင်ဗျားဗျာရှင်းရှင်းလေးမတည်နေတဲ့အလောင်းကိုကြည့်ပါလက်ဝတ်လက်စားယတနာအပြစ်ဘာတစ်ခုမှယူမတော်ဘာကြောင့်တတ်လဲဆိုတာရှင်းရှင်းလေးညာတို့ပြောကြတာထမင်းချက်တဲ့ကလားကဒီအိမ်ကြီးမှာလင်မယားနှစ်ယောက်ထဲရှိတယ်ဆိုပြီးပစ္စည်းတွေကိုယူဖို့အကြံအစီနဲ့အိမ်ဘော်ကိုတယောက်ထဲတက်လာတယ်အိမ်ဘော်ကိုရောက်လဲရောက်တော့စိတ်ပြောင်းသွားပြီးတော့ယောက်ျားလုပ်တဲ့သူကိုလက်ထဲမှာကျိုးကွင်းဆွတ်ပြီးကျိုးဆွဲချတတ်တယ်ပြီးတော့မှမိမကိုဒိတ်မှုကျူးလွန်လိုက်တယ်လို့ပြောချင်တာ။ခင်ဗျားတို့စဉ်းစားရင်းမှပြောကြပါမဒိတ်မှုဆိုတာတည်တည်ကြာစစ်ဆေးလိုက်မယ်ဆိုရင်အလွယ်တကူပေါ်နိုင်တယ်လို့အခုဒီမိမတည်တာသူ့လေပင်ရကျိုးဆွဲညီပြီးအသက်ခံဒီလိုအမှုမျိုးဟာရံညှိုးရံစားကြောင့်ဖြစ်တဲ့အမှုမျိုးလို့ကြိုးကားတော့ယူဆတယ်။ကဲပါလေ။ညောင်းနဲ့ဆက်ပြောနေလဲချင်းကိုယုံမရှိဘူး။ခမည်းတော်ဖမ်းထားတယ်ဆိုတဲ့ကလားကိုကျုပ်တေချာစစ်ဆေးလိုက်။အပြစ်မှန်ပေါ်လာ။ကဲနာမည်ဘယ်လိုခေါ်လဲကျွန်တော်နာမည်ရာဂျာလို့ခေါ်ပါတယ်ဆာမင်းအဲ့ဒီအိမ်ကြီးမှာထမင်းချက်လုပ်နေတာဘယ်လောက်ကြာပြီသိမ်းကြသေးပါဦးဆာကားလောက်ပဲရှိပါသေးတယ်ဆာမင်းအဲ့ဒီအိမ်ကြီးမှာထမင်းချက်လို့သာပြောတာပါတကယ်တကယ်ကြာတော့ဟင်းမဲ့ချက်လားဟုတ်တယ်မလားဟောပါတယ်ဆာတရိကတော့ပဲထမင်းချက်ပါတယ်ဆာမင်းအဲ့ဒီအိမ်ကိုပဲချိန်မှာလာပြီးပဲချိန်မှာပြန်တယ်မနက်6နာရီလာပြီးတော့ညနေ6နာရီပြန်ရပါလေဆာမင်းအဲ့ဒီလိုလာတဲ့အခါပတင်းပေါက်ကိုလက်နဲ့နှိုက်ဖွင့်ပြီးတော့အထဲကိုဝင်မိဖို့ထဲမှာတတိကတော်ကပတ်စံနဲ့အတူချက်ရမယ်ဟင်းတွေကိုရေးထားတယ်မင်းကအဲ့ဒါကိုယူပြီးတော့ဈေးမှာသွားဝယ်ရတယ်ဟုတ်တယ်မလားဟောပါတယ်ဆာကောင်းပြီမိဖို့ခန်းနေရနေအိမ်မာကြီးတဲ့ကိုဝင်တဲ့တကားအမြဲတမ်းပိတ်ထားတယ်မှာဘာဖြစ်လို့ဒီနေ့ကျမှပွင့်နေရတာတတိကအရင်တောက်တတ်တော့အမြည်ဝင်ယူခြင်းနဲ့တကားပိတ်ဖို့မေးသွားတယ်ထင်ပါတယ်ဆာအဲ့တတိရဲ့နာမည်ကဘာလို့လဲဦးခင်လို့ခေါ်ပါတယ်ဆာတတိကတော့ဟောဒေါ်ဆန်အေးလို့ခေါ်ပါတယ်ဆာတတိရဲ့ဆန်ဆက်ကဘာမှရှိလဲမျိုးပြမပါဆာ။နာမျိုးနိုင်အောင်ဆက်လို့ခေါ်ပါရဆာ။ကောင်းပြီ။မင်းကအာမခံနဲ့ပြန်လွတ်ပေးလိုက်မယ်။
မင်းဒီမျိုးကနေဘယ်ကူမှမတော်ပါဘူး။ကောင်းကောင်းမွန်မွန်နေပါ။ဟုတ်ကဲ့ပါဆာ။မလို့မလဲမောင်ရင်ဒီမှုနဲ့ကျုံနဲ့ဘာမှမဆိုင်ပါဘူး။လူသားဘုံနေတာကဒီဆန်သန်းမှရှိတဲ့ကြွက်တွေတောင်မှမတက်ရဲလို့လေ။ထောင်ချောင်းနဲ့ဖမ်းပြီးကြောက်ကြရင်သွားလှုပ်ပြတာပါ။ကျုပ်တို့ကလည်းဥလေးတက်တယ်လို့မပြောပါဘူး။အခုကျုပ်တို့သိကျင်တာလေးနည်းနည်းပါးပါးရှိလို့ဥလေးကိုလာမေးတာ။ဟောဒီလိုလား။မေးပါဗျာ။မေးပါ။ကျုပ်သိသမျှဖြေပါမယ်။ကျုပ်ဒီမှာလို့လားကြားပါပြီ။ဒီတထင်းလေးမောင်ခင်ဦးဒီမှာစီးမဖြစ်ခင်နေတာကျုပ်ကတော်မှလုံနေတာပါတထင်းလေးကိုခင်ဦးကဟိုတုန်းကဒီစံဆက်မှာစီးရေးလုပ်နေဟလားဟုတ်ပါတယ် तू စီးရေးပါဟိုတထင်းကြီးဦးမျိုးကရိုးသားတဲ့မောင်ခင်ဦးကို तू သမီးနဲ့ပေးစားပြီးနောက်တော့ तू လည်းတရားစခန်းဝင်သွားပါလေဗျာဩဒါဆိုရင်တထင်းကတော်ဒေါ်ဆန်းအေးဘက်ကချမ်းသာတာပေါ့မဟုတ်ပါဘူးမောင်ရင်ဒေါ်ဆန်းကြီးကဒုတိယမိန်းမပါဒီမောင်ခင်ဦးအိမ်ကအင်မော်မိန်းမပါပထမမိန်းမဆိုမိန်းမကောက်လိုက်တာပါဦးမြင့်ရဲ့သမီးဆိုတာပထမမိန်းမပေါ့ဟုတ်ပါတယ်ပထမမိန်းမမမယ်ဆယ်ကမှတတိယဦးမြင့်ရဲ့သမီးပါဒါနဲ့မမယ်ဆယ်ဆုံးသွားတာဘယ်တော့ကြာပြီအော်သူသေးတာလာပိုင်းတော့ပဲရှိပါသေးတယ်ခင်ဗျာဘာယောဂါနဲ့ဆုံးတာနဲလှဲ့ဖျားသွားဖူးရင်တောင်ကြီးဘက်မှာကားမော်ပြီးတော့တောင်ဘက်ကြာပြီးတော့သေးတာပါခင်ဗျာတောင်ကြီးအဆင်ရတော့ဗျာမကြာခဏဆိုဆိုလိုပဲကားတွေကယောက်ထဲကိုကြာလိရှိတယ်။ဟိုခင်ဗျားတို့တထေဥခင်ဥမှာရံညိုးရံပညာရှိသေးလား။အဲ့ဒီလိုတော့မကြမ်းမိဘူးဗျာ။ဒါပေမဲ့ကြောက်စိတ်မကောင်းလာတော့တခုရှိတယ်ဗျာ။အထင်းလေးမောင်ခင်ဥနဲ့မမဲစဲတို့အင်တော်ကြပြီးနောက်ပိုင်းမှာပြေကလေးတောက်တာဆပြီးတော်တော်လေးအင်းဒီမူပြက်လာတယ်ဗျာ။အဲရံကုန်ဆင်းပြီးတော့ပျော်ပါးလက်လိုက်စားတယ်လို့မြင်ရကြားခဲ့ပြီးရှိခဲ့တယ်ဗျာ။ဒါပေမဲ့ကျုပ်ကတော့အင်မတန်ရိုးသားအေးစီတယ်မမဲစဲလေးစစ်စင်းရပါဆိုလို့ဒီအကြောင်းလေးကိုတခါမှမပြောခဲ့ပါဘူး။ကောင်းပါပြီလေ။အခုဆိုရင်ကျွန်တော်တို့မေးတာလေးလည်းတော်တော်စုံတော့ရှိပါဘူး။အဲ့ဒီတော့နောက်ဆုံးအနေနဲ့ဦးလေးကိုကျွန်တော်မေးခွန်းတစ်ခုမေးချင်တယ်။မေးပါဗျာ။တထေးကြီးဦးမြူဟာတရားရိပ်သာခိုလုံပြီးသွားတဲ့နောက်ပိုင်းမှာသူ့သမီးနဲ့သမတ်ကိုပြန်လာတွေ့တာသေးတာရှိတယ်။မရှိပါဘူးကွာ။ကျေးဇူးအများကြီးတင်ပါတယ်လေ။ကဲရောက်လို့ပုံမဆေးဖို့ယူထားလိုက်ပါ။ကောင်းပါရဲ့။ကုရောဟုတ်ကဲ့။အိုင်ဘီအဆိုင်ဘီဆပ်လင်းနှစ်မောင်ဘခိုးကလူသားမှုဟာမပေါ်သေးဘူးအခုဂျိုးကုန်းမှာလူသားမှုဖြစ်တယ်။ဒီလိုရှုပ်ရုပ်ထွေထွေလူသားမှုဖြစ်တိုင်းဖြစ်တိုင်းဟာကျုပ်ကကကပလိကကျုပ်တို့ CND ကိုအခုကြီးထောင်းနေရှိတယ်ဒါထုံတန်လို့ဖြစ်နေတယ်ကကမနိုင်လို့ကျုပ်တို့ CND ကိုအခုကြီးတောင်းတာမဆမ်းပါဘူးကျုပ်တို့မှလည်းတောင်းဝင်ရှိပါတယ် IP SIP မောင်မင်းတို့ဘာပြောကြလဲအိုးတယောက်မျက်နှာတယောက်ကြည့်တိုင်းဒီမူကပေါ်မာရဲလားမပေါ်ပါဘူးခင်ဗျာ SIP ဘာပြောကြလဲမပေါ်နိုင်ပါဘူးခင်ဗျာအိုးမပေါ်နိုင်ဘူးဆိုရင်မောင်မင်းတို့နှစ်ယောက်စလုံးရာတို့ကနေပြီးတော့ထွက်သွားကြနေပါဒီမှုကိုလည်းကျုပ်မပေါ်ပေါ်အောင်စုံစမ်းပြီးဖော်ထုတ်ပေးပါ IP နဲ့ SIP ကိုဘုံနေမြဲကြားနေမြဲအတိုင်းနေပါစေဟုတ်ဘုံနေမြဲကြားနေမြဲIB နဲ့ SIV ကိုသူတို့ရဲ့ယာတူအဆင့်အတန်းအတိုင်းဒီအတိုင်းပဲထားထားပေးပါလို့ကျုပ်တောင်းမှန်းလူလေးပြောလို့ကျုပ်ခွန့်လိုက်တယ်ကဲဆမ်လင်းနှစ်မောင်ပြောပါမောင်မင်းကစိတ်တက်နတ်တော်တော်လက်ထက်ခံနိုင်နေဆိုတော့မောင်မင်းကိုပဲကျွန်တော်အကူအမှာစိတ်မပူပါနဲ့မကြခင်မှာတရက်ခန့်နေကိုလက်ထက်ခတ်ပြီးကက်ကိုအရှောင်ပို့လိုက်ပါဆုံးနောက်မင်းကြီးကိုယ်တိုင်အင်မတန်စိတ်ညစ်စရာကောင်းနေဆိုတော့ဒီအမှုကတော်တော်ရှုပ်ထွေးမှာပဲဗျာဒါလောက်ရှုပ်ထွေးတဲ့အမှုကိုခမည်းတော်စာပလင်းနှင်းမောင်ကပေါ်ထုတ်နိုင်မလားဗျာဝေးပါသေးတယ်ခမည်းတော်ကလည်းဗျာမင်းကြီးစိတ်ညစ်တယ်ခမည်းတော်လည်းစိတ်ညစ်တယ်ခမည်းတော်စိတ်ညစ်တယ်လို့ကိုနှင်းမောင်ကတော့စိတ်ညစ်မှာမဟုတ်ဘူးပြောကဲအိုင်ဘီဆက်ရှင်းပြလိုက်ပါဦးဗျာ
เออเมียอารมณ์บาลีอหมูเจ้าเนี่ยบ้ามากางานานาไม่ดีเว้ยเนี่ยชุบทวยเลยสิเสียกองเนี่ยหลุดเปียวนี่ไล่ชาอ่ะเอ๊ะยีสิยากองนี่ดาโหดเหมือนกันนะคุณหมอไอ้นี่ยีสิยาตอนหน้าเลยจบปุ๊บเนี่ยเดี๋ยวเปียวปี้ตัวได้อาการจ้ะสนองจี้ดิอารมณ์หน้าเลยตัวมาดิน่าดอกคุณหมอปุ๊บเนี่ยหน้าท้องอ่ะจบปุ๊บคลีดิมาปุ๊บ ปู่เมียสุดท้ายเป็นพี่แต่จีมาไม่เข้าใจเนี่ยพ่อฮู้ตัวพี่เสียดีเลยป้าไปเจ้าหน้ามองเขมรเปลี่ยวไม่ปู่เมียงอ่ะบ้าบ่ฮู้ตัวใหญ่มาไม่รู้เลยน่าท้องเลยเนี่ยโอ้เสียสิโรงอ่ะเสียงเป็นยังไงบ้างลูนูลูอาสุราบลูลูมิวเลลูตีจันลู ตู้เย็นปัญญาชีอเมจีเนี่ยดูเส้นยาด้านสองปีแต่งสูบปีเดียวก็เส้นนี้น่าทักเลยไอ้ลูกเส้นนี้น่าทักเดี๋ยวนี้อะมาปัญญาชีอเมจีอะตู้เอเมจันชิดเด็กคุยกันเลยจะกังวลว่าขอตัวเก๋ไอ้ลูกตัวเองเนี่ยโดนเส้นนี้อะไรเจ้าก็ขี้เดียวเดียวก็ตัวจุ่ยเลยไอ้ที่เขามาปัญญาชีอเมจีอะขี้เดียวก็ตู้เย็นไม่สวยปงเส้นเนี่ยแค่ดีๆนู้นเส้นเลย พี่รอขี้เดียขี้กลิ่นเนี่ยตู้เย็นขี้กลิ่นก็เอ็มแดนดูเจ้าแทบเดียวเลยแต่พี่เนี่ยขี้เดียขี้มีตากลิ่นเนี่ยไม่มาบ้างเตี๋ยชาเรื่องเจ้าแทบเดียวเปล่าเลยไอ้ลูกพี่เราเลยเจ้าขี้เดียขี้มีแต่ขี้เนี่ยงูรอดาวเปล่าไอ้ลูกข้าจ้ามาปัญญาชีอเมจีอาเซียนยี่กูขี้เดียกูเลี้ยงทูบีรอลูนูลูอาสุราดิลูลูมิวบาเปลูพี่เราเลยทำ อะไรรู้ไหมบ่เนี่ยกูไม่ตีเลยเคสอะไรกูไม่ตีเลยลูกเดียวกับพี่เราไปเยี่ยมยูนูลูอาบีไอ้เจ้าดูเรื่องเลยกูไม่มีอะไรที่เลยเคสอะไรกูไม่ตีเลยลูกเดียวกับพี่เราช่างมีเส้นสันเลยขี้เดียวลูลูพี่ตัวมั้งที่เราส่วนเอง เจ้าพ่อสูรุตเลนสุราสนองจีโร่ตัวพ่อป้าเจ้าคุณดีคุณนี่มองอะไร แล้วเราเราชีวิตเดิมวันนี้วันนี้สุบีอะไรแบบนี้ฮ่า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 ฮ
အသက်ကလာတဲ့ကိစ္စမှာတော့ဒီလောက်ပြုံးနေပုံထောက်ရင်မင်္ဂလာဆောင်ခဲ့တဲ့အချိန်တုန်းကဒီတဲ့ပို့ပြီးတော့ပြုံးနေမယ်လို့ခင်ဗျားဆိုရလားဟမ်ဒီမဲ့လောကကြီးမှာပြုံးမြုံးကြီးနဲ့သေဖို့ဆိုတာမလွယ်ဘူးဗျာအိုက်ဘီတော့လည်းဗျာအဲ့ဒါပြုံးနေတာမဟုတ်ဘူးဗျာဝိရဏကိုပြင်းပြင်းထန်ထန်ခံစားရလို့အကျိုးတွေဆွဲပြီးတော့ပြုံးသူလို့ဖြစ်နေတာနော်ပြင်းပြင်းထန်ထန်ဝေဒနာခံစားရတယ်ဘုမဘာတရားမှလည်းမရှိပါလားကိုလင်းမောင်လေအဲ့စီကိုလင်းမောင်ကောင်းမှပါလိမ့်ရှာနေမာလေးကအဲ့ဒါဘာတော့မြောက်ကိုနေမလဲအဲ့ဒါစူးပေါ့ဗျာဒီစူးကြောင့်ဒီလူသေးတာဟွစူးစူးလို့သေးတယ်မသားဒီတစ်ခါပဲတွေ့ဘူးလေဒီစူးကရိုးရိုးစူးမဟုတ်ဘူးဗျာအစိတ်စူးဒီစူးထဲမှာအင်မတန်ပြင်းထန်တဲ့အစိတ်တွေရှိတယ်
စိတ်ဆူးနေတတ်တယ်ဆိုတော့နေစမောင်ဒီတရကကဘလို့တရကမျိုးပါလိမ့်ဗျာဒီလူဆူးမျိုးကျုံးပေါ်မှာနေတိုင်းတဲ့လူအများဆုံးအသုံးပြုကြတယ်အဲ့ဒီတော့တရကဟာကျုံးတချုံးနဲ့ပတ်သက်နေရတယ်အိုက်ဇက်ကိုလည်းမောင်မင်းကြီးစိတ်ညစ်မယ်ဆိုလဲစိတ်ညစ်စရာပဲဗျအခုတလောဖြစ်တဲ့လူသားမှုတွေကတမယိုးကြလူသားမှုမျိုးတွေမဟုတ်ပဲကျိုးနဲ့သေးရတာတစ်မျိုးအစိတ်လူများနဲ့သေးရတာတစ်ပုံနဲ့တော်တော်ကိုထူးခြားနေတယ်ဗျဟုတ်တယ်ကိုလည်းမောင်လူသားသမားလူသားတဲ့နေရာတိုင်းမှာအတားနိုင်တဲ့ညီပဲတော့နေဆိုတော့ကျွန်တော်တို့သဲလွန်စားတွေဘလို့ပဲစူဆောင်းစူဆောင်းကောက်ချက်ချလို့မရဘူးဖြစ်နေတယ်အမှုတစ်ခုကိုစဉ်းစားတဲ့နေရာမှာကျွတ်တို့တွေတရုတ်ဆိုင်မှာတော်ပြီးထမင်းစားကြသလိုပေါ့ဗျာစုံအောင်မှာပဲမဲ့ကိုစားနိုင်တယ်လောက်ကောင်းလို့ရရာလေးတွေပဲရွေးပြီးစားရတယ်ဗျာအခုလဲကျွတ်တို့တွေသဲလွန်စားတွေအချက်လက်တွေကိုတတ်နိုင်တယ်လို့တော့စူဆောင်းအောင်အဲ့ဒါပဲမဲ့အဲ့ဒါတွေအားလုံးကိုအမှုစဉ်းစားတဲ့နေရာမှာထည့်ပြီးစဉ်းစားလို့မရဘူးမလိုတာတွေကိုခြံထားခဲ့မှရကျုပ်တို့ကတော့မစဉ်းစားပဲခြံထားတာလည်းမရှိဘူးစဉ်းစားလို့လည်းမရနိုင်တော့လုံစမ်းမအောင်ကိုနေမအောင်ဒီလိုဗျဘကိုးကတထေးလင်မယာအသက်ခံရတဲ့အမှုကိုပဲကြည့်ဗျသူတို့နှစ်ယောက်စလုံးဟာကျိုးနဲ့အသက်ခံရတာချင်းဖြစ်ပေမဲ့သူတို့ယောက်တိတဲ့တေပုံတင်းကြီးတွေကမတူဘူးဗျာဒေါ်ဆိုင်အေးရဲ့လေဘဲမှာကျိုးရာကိုတွေ့တယ်အဲ့ဒါဘာလဲဆိုတော့လူသက်သမားဟာဒေါ်ဆိုင်အေးရဲ့လေဘင်းကိုကျိုးနဲ့ညှစ်ပြီးတတ်လိုက်တယ်အဲ့ဒါကိုဥခင်ဦးကမြင်တော့ကြောက်လန့်တခြားနဲ့ထွက်ပြေးတယ်အဲ့လိုထွက်ပြေးတဲ့နေရာမှာသူ့လေဘင်းကကျိုးဟာလေကားနဲ့ညှိပြီးတော့သူ့ကိုယ်သူဇွဲကျိုးချတတ်လိုက်တယ်လို့ဖြစ်သွားတာအဲ့ဒီတော့လူသက်သမားဟာသူတို့မသေးခင်မှာလေဘင်းကိုချိုးခွင်းစွတ်ပြီးတော့သူတိကျနာကိုမေးသွားပုံရှာတယ်ဗျာအတော်လေးကိုအရေးကြီးတဲ့ပစ္စည်းလူချင်းလို့မေးတာဖြစ်နေမှာတင်တယ်ကိုနမောသိဟုတ်တာပေါ့ဗျာအင်မတန်အရေးကြီးတဲ့ပစ္စည်းဖြစ်လို့လေလူမသိနိုင်အောင်စံအိုးထဲထည့်ပြီးသိမ်းထားတာပေါ့သေချာလိုက်လားကိုနေမောစံအိုးထဲမှာဖွက်ထားတဲ့အကြောင်းရင်းရောဘလို့လုပ်သိတာတော့အဲ့ဒါထင်းမင်းချက်ကလာပြောတဲ့စကားထဲမှာပါသွားပြီဗျာဒီထင်းမင်းချက်တဲ့ကလာဟာဒီအိမ်ကြီးမှာသူဟာထမင်းမချက်ရဘူးဟင်းမဲ့ချက်ရတယ်ဆိုကြတဲ့ဟာဒီသထေးလင်မင်းဟာအရေးကြီးတဲ့ပစ္စည်းဆန်ဦးထဲမှာရှိတယ်ဆိုတော့မသိစေချင်လို့ပေါ့ဒါဆိုဘုန်းတော်ထမင်းချက်ကလာဟာဟိုလူသားသမားမဟုတ်နိုင်ဘူးဆိုတဲ့အကြောင်းကဟိုပြီးတော့မီးဘုံကနေပြီးတော့အိမ်ခန်းထဲကူရတကပွတ်နေတယ်ဆိုဟုတ်တယ်ဒါပေမဲ့လူသက်သက်တရခန်းဟာအဲ့ဒီကနေဝင်လာတာမဟုတ်ဘူးဗျာထမင်းချက်တဲ့ကလားဟာသူဒီအိမ်မှာအလုဆဝင်တာတလားပဲရှိသေးတယ်ဆိုတာရဲ့ဒရဝန်ကြီးရဲ့ပြောပြချက်အရာဥခင်ဦးရဲ့မိန်းမပထမမိန်းမပေါ့ဗျာမဲ့မဲ့စေစုံသွားတာလဲတလားပဲရှိသေးတယ်ဆိုတဲ့အကြောင်းအရာတွေကိုဆက်ဆက်လိုက်ရင်အခုလိုအရေးကြီးတဲ့ဟင်းကိုမှားပြီးပို့ခိုင်းတဲ့အစီအစဉ်ဟာအခုဒေါ်ဆိုင်အီလက်ထက်ကြမှာပေါ်လာတဲ့အစီအစဉ်ပါ။ဒါဆိုရင်လူသားသမားအဲ့ဒီကလာမဟုတ်ရင်ဘသူလုံးဗျ။လူသားသမားတယောက်တည်းမဟုတ်ဘူးဗျ။အားလုံးပေါင်း2ယောက်။အဲ့ဒီ2ယောက်ထဲမှာမှတယောက်ကဒီအိမ်ကြီးနဲ့တော်တော်ကိုအကျွမ်းဝင်ထားတဲ့လူဖြစ်ရတယ်။အဲ့ဒါကြောင့်လေသူတို့ဟာအိမ်ထဲကိုတော့တူနဲ့ဖြန့်ပြီးတော့ကြာကြာနာနာကိုဝင်တခုရှိတယ်ဗျလူသားသမားနှစ်ယောက်ဆိုတာဘလို့ကောက်ချက်ချတာလဲဥခင်ဦးတို့လင်မယားနှစ်ယောက်စလုံးကိုလေဘင်းကိုကျိုးခွင်းစွပ်ပြီးတော့မေးချင်တာတွေမေးပြီးတော့မှဆန်ဦးတရပစ္စည်းကိုသွားယူဟာလုံးစရာလုံးတရာအများကြီးပဲဗျအဲ့ဒီအလုပ်တွေကိုတယောက်တည်းလုပ်ဖို့ဆိုတာမဖြစ်နိုင်ဘူးအနည်းဆုံးနှစ်ယောက်ရှိမှရမယ်နောက်တစ်ခုရှိသေးတယ်အဲ့လူသားသမားနှစ်ယောက်ထဲမှာတယောက်ကမိန်းမဗျကျုပ်တော့အကောင်လိုက်ပြမှရေးရင်းမြင်လာပြီကိုနင်းမော်ကြီးဥခင်ဦးက
အပြော်ပန်းလိုက်စားတယ်လို့ဒါလုံးကအဖိုးကြီးကပြောဘူးတော့ဦးခင်ဦးတို့လင်မယားအသက်ခံရတဲ့နေရာမှာရန်ညှိုးရန်စားတွေပါလိမ့်မယ်ညရန်ညှိုးရန်စားတွေရတော့ဗျာလူမှုရေးချောင်းလောဘစိတ်ချောင်းတော့နှစ်မျိုးစလုံးရောရှက်နေလိမ့်မယ်အခုဂျိုကုန်းမှာတက်သွားတဲ့လူတက်မှုကလည်းအဲ့ဒီလိုရန်ညှိုးရန်စားချောင်းပဲဗျာဘကိုးကလူတက်မှုနဲ့ဂျိုကုန်းကလူတက်မှုကဆက်ဆက်နေသလားကိုနေမောင်ဟုတ်တယ်အိုင်မီဘကိုးကလူတက်တရားခံနေရောက်ပါကျိုးကုန်းမှာခိုးဖို့ကြိုးစားနေတော့တစုံတယောက်ကသူတို့ကိုတတ်ဖို့ကြံပြန်နေဗျအဲ့ဒါကြောင့်သူတို့ကအစိတ်လူးများနဲ့ပြစ်တတ်လိုက်တာကျိုးတို့စုံစမ်းသိရတဲ့လောက်ကအဲ့ကျိုးကုန်းမှာတည်တဲ့လူကသွားဆိုင်စီကကျင်းပါလေသူကအရင်ကတည်းကမီးလောင်ပြီးသေပြီးဆိုပြီးတော့တည်စီရင်ဝင်လာတဲ့လူပဲပြောရရင်တော့အိုက်ပြီးတော့ပို့ပြီးအံ့ဩသွားလိမ့်မယ်ဘာဖြစ်လို့လဲကိုနေမောင်ဘာဖြစ်လို့လဲဆိုတော့တက်သွားတဲ့လူတွေဟာလဲတည်စရင်အသွင်ခံထားရပြီးသားလူတွေဖြစ်နေလို့ပေါ့ဗျာအမှုကတော့ရှုပ်တဲ့ရှုပ်လာပြီလို့တရားခံတွေကိုဖမ်းမိဖို့လွယ်ပါမလားကျုပ်အားလုံးစဉ်းစားထားပြီးပါပြီဗျာကဲတရားခံတွေကိုဖမ်းဖို့ကျုပ်တို့တွေအခုပဲခီးထွက်ကြရအောင်မမေဆယ်ကျုပ်တို့အမှုကိုစားပလင်းနှင်းမောင်လိုက်နေတယ်လို့သတင်းကြားပြီးသတင်းစာရေးထဲမှာလည်းပါတယ်ကျုပ်တို့အမြန်ဆုံးချီအားဖြောင်းမှာဖြစ်မယ်ဒါဆိုကျမတို့ရဲနာရှိရကြော်သွားမှာလိုက်ဟုတ်တယ်ရဲနာရပြီးတော့မှကျုပ်တို့လွတ်မြောက်နိုင်မယ်လမ်းစာရှာလာပေါ့ကိုချမ်းဖို့ကောင်းတယ်လို့စဉ်းစားမှာကျမကတော့ကျမရဲနာပြန်ပြီးကလေးစားချဲတွေသိမယ်ဆိုကျမသိပြောတယ်ဒါဖြင့်ဟိုးရှိမှကျုပ်လှေသမားစောက်နေတာဒီနေ့ဝါနေပြီးတော့ဆက်လီပေါ်တက်ကြမယ်လာပေါ်ကိုချပ်လောက်ပါနေကိုချပ်ဝင်အပြစ်မရှိဘူးလေမတတ်ပါနေကိုချပ်ဝင်ကျမတောင်းမှာပါဒီလူတွေအချုပ်ချုပ်ဖမ်းမှာဗျမမလောက်ပါနေကျမတို့သူ့လက်ကလောက်အောင်ပြေးရအောင်လားကဲပါကိုကြဘုန်းနဲ့မှတ်မယ်စခင်ဗျားတို့ဥပဒေနဲ့အေးအေးဆေးဆေးမျက်နှာချင်းဆိုင်လိုက်ပါခင်ဗျားတို့ဘယ်နည်းနဲ့မှပြေးလို့မလွတ်တော့ကျုပ်စာပလင်းနှင်းမောင်ပါစာပလင်းနှင်းမောင်ဆရာကြီးလိုလူမျိုးတော့ဖမ်းနိုင်တဲ့စာပလင်းနှင်းမောင်လက်ထဲမှာကျုပ်ဖမ်းခံပါမမဲစဲကားနဲ့ကြောက်သေးကိုကြာသွားတယ်ဆိုတဲ့နေရာကိုကြောက်ကြောက်ခဲ့ပြီခင်ဗျားတို့နှစ်ယောက်နေခဲ့တယ်ဆိုတဲ့အိမ်လေးကိုလည်းကျုပ်လျှောက်ခဲ့ပြီးပြီကိုကြပေါ့ခင်ဗျားတို့နှစ်ယောက်ရဲ့ဖြစ်ကတော်တော်ထူးဆန်းတာပဲအဲ့တော့ကျုပ်ဘက်ကပြောနေရမယ့်အစားခင်ဗျားတို့ဘက်ကနေပြီးဖြောင့်ချက်ပြီးတာပို့ပြီးအဆင်ပြေလိမ့်မယ်ထင်တယ်ခင်ဗျားဒီလောက်သိထားရုံနဲ့တင်ကျုပ်နဲ့မမေဆယ်ရဲ့ဘဝဆက်ကြောင်းတည်တဲ့လောက်တည်ထားပြီးပြီတော့ကျုပ်ထင်တယ်ကိုနေမောင်ကိုတိုင်းကျော်ခင်ဗျတော်တော်အကင်းပါလာပဲခင်ဗျအကျုံးကလွတ်လာပြီခရေရရုံးအုပ်ကြီးကိုကျော်ဝင်းကိုကြာဖို့အစွမ်းပြပြီးတော့ကိုကြာဖို့ဆိုတဲ့နာမည်ကိုခံယူလိုက်တာပဲမလားကဲပါလေခင်ဗျားဒီလောက်သိနေမှတော့ကျုပ်တို့ကျူးလွန်ခဲ့တဲ့လူတတ်မှုနှမှုအကြောင်းကျုပ်အတူကျုပ်ပြောပါမယ်။မမေစေကျုပ်အမှန်တိုင်းဖွင့်ပြောလိုက်တော့
ဆရာဆိုဘယ်ပြေးမှမလွတ်ပဲအဖမ်းခံမဲ့တူရောအမှန်တိုင်းပဲပြောလိုက်ပါကိုကြာဖို့ ကိုဘွားတရားအောင်အောင်စရာကောင်းတယ်ကွာဘလို့နားလည်ရမှာမသိရေအိမ်မက်ရှည်ကြီးတခုကိုလေကြာကြီးမှန်တယ်ဒါအိမ်မက်မဟုတ်တာကိုကလည်းအေးတို့မကြခင်မှာရန်တော်ကြီးတခုကိုပိုင်ဆိုင်ရမယ်လေကိုကွာအဲ့ဒီရန်တော်ကြီးရတာကိုတမလွန်ရောက်နေတယ်မတ်မယ်စရာတိတယ်ကိုလိုတော်လေးကိုမကျေမနှက်ဖြစ်မှာကွာဟာကိုကလည်းအဲ့ကောင်မကိုဖူးချင်နေမမေ့သေးဘူးလားအเจ้าကြီးကတခုပြောလိုက်မယ်စရာဆိုတယ်နဲ့မပိုင်
မလည်းစဉ်းစားလို့မရဘူးเนาะသူ့ရဲ့ရင်နဲ့အုံနောက်ထဲမှာအေးတရားပဲရှိတယ်အေးပဲရှိတယ်တကယ်နော်ကျောင်းတော့ကျွန်တော်ရွေးရရတော့မိုးနေပါတော့။တော့ပါလို့။ဘူးတော့ပါဘူးကလည်းပြောရမယ်။ဟဲ့။ကျောင်းမှာပြော။ဂျီဇူကမှာညောင်ပတ်မယ်။တယောတမ်းဂျီဇူကမှာညောင်တယောတမ်းတယောတမ်းတယောတမ်းဂျီဇူကမှာမဆိုင်ပင်ကြီးငယ်နေလိုက်ပါ။နမောစွင့်အသေးဆိုးသွားတယ်မဆိုင်။မင်းတို့နှစ်ယောက်ယူထားတဲ့ဥပိုးမြွေမှတန်းပေးမလဲ။မသိဘူး။ဘာမသိဘူးလဲ။နင်တို့နှစ်ယောက်ဖတ်နေငါမြင်လဲမြင်ခဲ့ပြီ။တွေ့လဲတွေ့ခဲ့ပြီ။ဟဲ့။ကြားစမ်းပြောပါမယ်ဗျာပြောပါမယ်မပြောနဲ့မပြောနဲ့ကိုမပြောနဲ့အဲ့တော့အသက်သာအသေးခံဘယ်တော့မှမပြောဘူးအသေးခံလို့တော့ဘယ်ဖြစ်ပါမလဲအသက်အသေးမခံနိုင်ပါဘူးခင်ဗျာရှင်းစမ်းတော့တတိမရှိဘူးလားမမဲစေမင်းငါကလည်းလင်မရပါကွာငါတော့မှန်ပါလေမင်းကမရစ်ဆက်ပါနဲ့မမဲစေနော်ဘာလင်မြားလေရှင်းစမ်းတော့ကားရောကြောက်တဲ့ကိုတိုးချောင်သေရွားပေါ်မှာကတော့လင်မြားနေမှာရှင်းလားမပြောနဲ့ကဲကြားရကွာပြေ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 ာပါလေဟာဖြစ်ပြီလို့မိဖို့ကြောင်းနေရစာအုပ်ထဲမှာရှိပါလေအခက်ပြေဒီညောင်းသေးချာကြည့်တယ်ကျုပ်အိမ်မှာတော့ရတယ်မမေစီဒါမင်းပြေးရေးထားတဲ့မှတ်တမ်းနဲ့မင်းအဖိုးရဲ့မိဖို့ဟုတ်တယ်ဟုတ်တယ်မဆိုင်ဒီเจ้าနေကအကုန်လုံးသိမမဲဆယ်ရတော့အငဲချင်းတော့ပဲသိတယ်အဲ့တော့မင်းနဲ့ကအခုစင်းရှင်းအောင်ဘာရှင်းစရာလိုသေးလို့လဲရှင်းလိုက်တဲ့ဓာတ်ရောက်နေပြီယူပြီးပြန်တော့ပေါ့မစကားသိရှိနေနဲ့တဲဝိုင်းကြီးဘူးသာယုံပိုင်ကြီးနဲ့မင်းဘလို့ပတ်သက်ရှင်းရဓာတ်တောင်မှသိနေတာဟုတ်သိတာဒီမြေပုံနောက်ကငါလိုက်နေတာတဲဝိုင်းကြီးကူတာမှလမ်းဆုံးသွားတယ်ကဲပြော့
မင်းနဲ့ဘယ်လိုပတ်သက်လဲရှင်သိချင်မှတော့လို့ပြောပြရသေးတယ်တဲဝိုင်းကြီးပူတာရုပ်ပိုင်းကြီးอ่ะသကောင်ကျဲပင်လဲတပြတ်အဖွဲอ่ะဥက္ကလာရဲ့ပါပဲသူ့စီမှာမြေပုံရှိတယ်ဆိုလို့ကျမနဲ့ကျမယောက်ျားသူ့စီမှာချင်းကပ်ခဲ့တယ်ကျမယောက်ျားကသူ့ကိုတတ်ဖို့ကြံတယ်သူကကျမယောက်ျားကိုတတ်သွားတယ်အဲ့ဒီမှာပဲသူနဲ့ကျမနဲ့ပေါင်းကြလေတတိပေါ့အဲ့တကယ်တမ်းကျတော့သူ့စီမှာမြေပုံကမရှိပြန်ဘူးလေဥက္ကလာမရင်ငယ်တရားရဲ့တားဖြစ်တယ်ရှူတိုင်းရဲ့ဓာတ်ပုံတိုင်းပိုင်ရှင်စီမှာရှိတယ်လို့ကြားရပြန်ရောအဲ့ဒီတော့ရုံပိုင်ကြီးဟာဓာတ်ပုံဆရာကိုတတ်ဖို့ကြံတယ်အေးဒါပေမဲ့ဓာတ်ပုံဆရာရုံပိုင်ကြီးကိုတတ်ပစ်လိုက်ပြန်ရောအဲ့ဒီမှာပဲဓာတ်ပုံဆရာနဲ့ကျမနဲ့ပေါင်းချလေသတိပေါ့လေဒီတစ်ခါလည်းမြေပုံကမရှိပြန်ဘူးလေဥက္ကလာမရင်ငယ်တရားရဲ့တားဖြစ်တယ်သွားဆိုင်ဆရာဂျင်ဝမ်ဆိုတဲ့လူစီမှာရှိတယ်လို့ကြားရပြန်ရောအဲ့တော့ဓာတ်ပုံဆရာကျမယောက်ျားရယ်ဂျင်ဝမ်ကိုတတ်ဖို့သွားတာပေါ့ဒါပေမဲ့ဂျင်ဝမ်ပဲကျမယောက်ျားကိုတတ်လိုက်ပြန်တယ်လေဒီတခါတော့ဂျင်ဝမ်နဲ့ကျမနဲ့မပေါင်းပါဘူးအဲ့ဒီအချိန်လေးကနေဂျင်ဝမ်ဆိုတဲ့လူကလည်းပျောက်သွားလိုက်တာခုချိန်ထိကိုရှာလို့မတွေ့တော့ဘူးဒါနဲ့ကျမလည်းဘာလုပ်ရမလဲဆိုပြီးဂျင်ဝမ်ကိုလိုက်ရှာနေတော့မှဥပေတလူဆိုတဲ့လူရဲ့လက်ထဲမှာရတနာကျွန်းကိုသွားတဲ့မြေပုံရှိတယ်လို့သိရတယ်အဲ့တေချာစုံစမ်းလိုက်တဲ့အခါမှာမဲဆရာဥပေတလူရဲ့မြီးဖြစ်နေတာကိုသိလို့ကျမတရေအောင်ရောက်လာပြီ။ကဲမမဲဆယ်သူပြောတာကြားတယ်။တကယ်တော့ခင်ဗျားယောက်ျားခင်ဦးကို तू ကအကြံစီနဲ့အပိုင်ကြံလိုက်တာ။ဟောရှင်းရှင်းမပြောမယ်။အဲ့ဒီမြေပုံနဲ့မှတ်တမ်းရခင်ဦးဆိုတဲ့ကောင်ကအရက်ထက်အစိတ်ကပ်ပြီးတတ်ဖို့ငါကြံထားတာ။နေမသိမရောက်လာလို့ဘာချက်နဲ့ပြတ်ထုတ်တာလဲ။You my line. You my line. စိတ်မကောင်းဖြစ်ကျမအဲ့လိုလူတွေစိတ်မကောင်းဖြစ်စရာအကြောင်းရှိပါဘူးဒါပေမဲ့တရားရည်ခုသွားရဲကျမရဲ့အဖေကဒီအကြောင်းကိုသိရင်ကျမတို့တော့စိတ်မကောင်းဖြစ်ရှာမှာတရားရည်ခုသွားပြီဆိုကြတဲ့ကမင်းပေါ်တန်ရောစင်ဖြတ်လိုက်ပြီလေတော့ဒီအကြောင်းတွေလည်းသူလည်းသိမှာပေါ့အဲ့လိုပဲဖြစ်ပါလိမ့်ဆွတ်တောင်းပါလိမ့်ကျုပ်ကိုအားပါလေ။သေမင်းသမန်လို့ခေါ်တယ်။ရှင်။ဒီထဲမှာအစိတ်လူများရှိတယ်။ဒီများကအင်မတန်အစိတ်ကျဉ်းထန်တဲ့အတွက်ထိသွားတဲ့သူကဈေးမနေဘူး။ဟင်။အဲ့ဒါဘယ်သူ့ကိုပြစ်မှာလဲ။ကျုပ်တို့အချိန်မီးရန်သူနဲ့ရင်ဆိုင်နေတယ်။အဲ့ဒီခါကျအသုံးပြုပါ။ဒါဆိုကျမတို့မှာရန်သူရှိနေပြီလားဗောနော်။ရှီကောင်းရှိလာနိုင်တယ်လို့ကျုပ်ပြောတာ။ရှိတာပေါ့ကွာလက်ရှိတာပေါ့မင်းတို့ရှိမှာဟုတ်ရောက်နေမင်းတို့ဘလောက်ပဲတတိထားနေပြီရှင်ဝက်လက်ကမလွတ်ပါဘူးကျုပ်ချင်ထားတဲ့အတိုင်းဘွားဆိုင်ဆရာဝန်ကြီးရောက်လာပြီခင်ဗျားစီမှာကျွန်းပေါ်မှာထားတဲ့ရဲနာတွေဖွက်ထားတဲ့မြေပုံရှိတယ်အဲ့တော့ခင်ဗျားကျွန်းကိုသွားတဲ့မြေပုံကိုကျုပ်တို့ဆီကလာယူတာပေါ့လားတိတ်မှန်တာပေါ့ကွာတိတ်မှန်တာပေါ့မဆိုင်နဲ့ညားလိုက်တဲ့တဲဝိုင်းကြီးဘူတာယုံပိုင်ကြီးရဲ့ရှူတိုင်းရင်ဓာတ်ပုံတိုက်ကဓာတ်ပုံဆရာကြီးအစစ်စစ်တက်ဖြတ်ကြပြီးတော့မှကျုပ်စီကိုရောက်လာတဲ့မြေပုံကိုလွယ်လွယ်နဲ့တော့ဘယ်ရလိမ့်မလို့ကဲပဲမလဲမင်းတို့လက်ထဲကဥပေတလူရဲ့မြေပုံကျုပ်ကိုပေးကျုပ်ကိုပေးအေးလေခင်ဗျားလက်ဦးသွားပြီဆိုတော့ပေးရပေးရဒီရတာတော့မှမကြမ်းနဲ့တော့ဟာမလုပ်ပါဘူးမလုပ်ပါဘူးကျုပ်သွားယူမ
းมาบ่เอยကျုပ်တို့ကျူးလွန်ခဲ့တဲ့ပြစ်မှုတွေဟာခမားကောက်ချက်ချတာနဲ့တစ်ထပ်တည်းဖြစ်နေတယ်ပေါ့။သိတဲ့ကြတာဘုတ်ကိုကြဖို့ရ။ကိုနေမောင်တဲလုံစားကပ်ပြီးတော့အမှုကွင်းဆက်တစားချင်းဆွတ်ထုတ်ပုံရ။အခုခမားပြောပြတာနဲ့တစ်ထပ်တည်းပဲ။ဒါနဲ့ကိုနေမောင်ကျုပ်တို့တင်းငုံဘက်ကနေပြင်လည်ဘက်ထွက်မှစားခမားဘယ်လိုလုပ်များသိ။အဲ့ဒါဒီလိုပဲ။ကျုပ်ဂျိုကုန်းကအမှုကိုသွားပြီးဆက်လိုက်တာ ਨੇ ။အမှုရဲ့တရားခံဟာကျွန်းညွန်းနဲ့ပတ်သက်နေရဆိုတော့ကျုပ်သိတယ်။အဲ့ဒါကြောင့်ပင်လေကိုထွက်တဲ့လမ်းကြောင်းမှန်သမျှကိုကျုပ်ရဲ့လူတွေကိုလှုပ်ပြီးစုံစမ်းခိုင်းတာ။အင်မတန်ကိုပန်းနဲ့ပါပြီတဲ့ကိုနေမောင်။ကဲမမဲစဲကျုပ်တို့ရီမှန်းထားတာတွေကတော့လုံးဝမဖြစ်နိုင်တော့။ကျမအစိုးရရပြောထားပြီပဲကျမဒီပစ္စည်းလုံးဝမမှန်မောပါဘူးကိုကြောင့်ဘုတ်တော့တာဟိုကျုပ်လည်းဒီပစ္စည်းတွေကိုကိုကျိုးတော့ရှာနေတာမဟုတ်ဘူးမမေစေအော်ကိုနေမောင်ကျုပ်တို့ခင်ဗျားနဲ့အေးအေးဆေးစကားပြောချင်တယ်ဗျာဖြစ်နိုင်မှာမင်းဖြစ်နိုင်ပါလေဖြစ်ပါလေကဲကိုနေမောင်ကျုပ်တို့ပြန်သွားပြန်မယ်အဆိုင်ပြီကဲကိုကြဖို့ခမားပြောချင်တာကိုပြောပါကဲကိုနေမကျုပ်စောစောအပ်ခဲ့တဲ့မြေပုံဟာရန်နာတွေရှိတဲ့နေရာကိုညွန်ပြတဲ့မြေပုံဖြစ်တယ်အဲ့ဒီရန်နာတွေကိုခမားရောက်အောင်လုပ်ပြီးကျုပ်တို့တိုင်းပြည်ကိုလိုနီဘဝနဲ့လွတ်မြောက်ခမားကြိုးစားပြီးပါတယ်ခမားကိုကျုပ်ယုံကြည်နဲ့အနက်မမစေသဘောတူရလားကျမချစ်ချင်တဲ့နဲ့ယူသဘောတူပါတယ်ဒီရန်နိုင်ကြောင့်အသက်ပေါင်းများစွာနဲ့စတဲ့ခင်ရတယ်ကျမတို့ဒီလိုလုပ်လိုက်တဲ့တွင်တယ်မောဘွားမှာရောက်နေသည်တည်ကြံရတဲ့အကျွေးကြီးပါစေပြေပါစေ